သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1381ခုနှစ်ဝါကောင်လဇန်၂ရက်မင်္ဂလာရှိလာစွာသောနေ့တွင်နေပြကာလသဘယအချိန်ခါ၌ရန်ကုန်၌ဒေသကြီးမြန်ကုန်မြို့တွင်သာသနာရေးနှင့်ရင်းကျေးမှုဝန်ကြီးဌာနဇမ္မူတီလိပြိမ္မာတော်၏အကျဉ်းဝင်ငါရဲ့ငါညတိုင်းတိုင်းဆင်ရင်ကျင်းပါပြုလုပ်ကြမယ်တေဂူအာယုဒါနဆေးရုံတော်တောင်ငူဆေးရုံတော်အလှူအဖြစ်ငါရဲ့ငါညတိုင်းတိုင်းသုဒ္ဓပူဇော်ကောင်းမှုပြုရမည်ဓမ္မသဘင်ပထမညမှာဓမ္မဒါနကောင်းမှုရှင်များအဖြစ်နန္ဒဂိုင်းဝင်ယေရှုရှင်အားလုံးတို့ကိုမှုထားရည်စုပြီးတော့တေဂူတော်ရွှေခုရွှေဥရာဇုတိစေချွေရတနာဇာမိသားစုဥဇောဇောထောင်းတော်ခေအေမိသားစုတိရဂူကျောင်းတရားကကျောင်းတရားကမှများဖြစ်ကြတဲ့ဥဖိုးဇောတော်အေမြတ်မိသားစုတို့ကဓမ္မမိတ်ဆွေပေါင်းတော်ကောင်းတို့နဲ့အတူတကွာပေါင်းစုပြီးတော့အမျက်ဆုံးသောဓမ္မဒါနကောင်းမှုတို့ကိုကောင်းမှုပြုကြတဲ့ဓမ္မပူဇာသဘင်ဖြစ်ပါလေ တရားပွဲအားခဲလို့ကြောက်ရွံ့တော်မူလာကြကုန်သောတရားရှိခင်အလုံးသောသူတော်စင်တို့နှင့်33ဘုံအယက်စေမြတ်သာအနန္တစကြာဝဠာ၌ရှိကြကုန်သောဝိနည်းများစွာအလုံးသောတတ္တဝါတို့ကိုဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းနှင့်ပြည့်စုံနိုင်ကြပါစေလို့မေတ္တာတတ်တွင်ဖြန့်ဝေပြီးဓမ္မသဘင်စတင်လို့ဖွင့်ပြပါပြီအလုံးသောသူတော်စင်များကိုစိတ်နှပြရှမ်းရှမ်းသာသာဖြင့်တရားဒေသနာတော်တို့ကိုအပါဒေယနာယူပူဇော်ကြည်ညိုနိုင်ကြပါပြီ။ငါညတိုင်တိုင်ဟောကြားနာကြားပူဇော်ကြည်ညိုကြတဲ့ဓမ္မတော်တွေမှာအလုံးသောသူတော်ကောင်းတွေဟောကြားနာကြားပူဇော်ကြည်ညိုကြတဲ့တရားဒေသနာအလုံးပါပါအရှင်အာနန္ဒာမထေရဤဘဝနှင့်ဓမ္မတရားတော်အလုံးပြောပါအရှင်အာနန္ဒာမထေရဤဘဝနှင့်ဓမ္မတရားတော်အရှင်အာနန္ဒာမထေရဤဘဝနှင့်ဓမ္မတရားတော်အရှင်အာနန္ဒာမထေရကြီးရဲ့ဘဝအကြောင်းအာကြစရာသည်အတူယူစရာတွေတာဝေကယူစရာတွေအရှင်အာနန္ဒာမထေရရဲ့ဘဝတစ်ဆောင်လုံးအာကြအတူယူတာဝေကဖြစ်စရာတွေကိုအမောတို့တွေအားလုံးသောသူတော်ကောင်းတွေနှလုံးသားမှာဆွေးမြေးစွာမှာကြားပြီးတာဝေကဖြစ်စရာတွေကိုတာဝေကယူအာကြအတူယူစရာတွေကိုလည်းဘဝမှာအတူယူအာကြအမရေကိုတံဝေရယူလို့ပြင်ဆင်အာကြအတုယူစရာတွေလည်းဘဝမှာတတ်တဲကြအောင်အာကြအတုယူလို့မိမိတို့ဘဝကိုတဲ့အန္တရာယ်ကင်းအောင်ဘဝကောင်းနေရအောင်ပြင်ဆင်ရပါမယ်တရားတွေဟောကြတယ်တရားတွေနာကြတယ်ဆိုတာဘဝတန်တရာခီးရှည်ကြီးသွားနေတဲ့ဘုံဘုံတို့တွေအားလုံးတန်တရာမှာတရားတွေဟောကြတရားတွေနာကြတယ်ဆိုတာဒီဘဝတန်တရာခရီးသွားနေကြတဲ့ဘုံဘုံတို့တွေအကုန်လုံးဒီတန်တရာခရီးရှိပြီးမှအမှားကင်းအောင်ဘယ်လိုနေကြမလဲဘဝတန်တရာခရီးမှာရှမ်းရမ်းသာသာဖြစ်အောင်စီးပွားတွေဘယ်လိုဆားကြမလဲအလုပ်တွေဘယ်လိုလုပ်ကြမလဲကိုယ့်ဘဝကိုဘယ်လိုကောင်းအောင်ပြင်ရမလဲလို့ဘဝကောင်းအောင်ပြင်နိုင်ဖို့ရန်အတွက်နီလန်းကောင်းတွေဆားကြတာတရားနာတယ်ဆိုတာဘာလို့တာလဲဘဝကောင်းအောင်ပြင်ဖို့ဗာရီစားတယ်နိလန်းကောင်းကြီးစားတာလို့အလုံးတော်တို့သူတော်ကောင်းတွေရဲ့နှလုံးသားမှာသဘောပေါက်ပါပါမယ်
निजे मब्बीय लुला शेशे ससा निजाया रे ब्याह वादो ता तवारी ने ससा निजाया रे सिवा छाया रे लोग लोग या रे लुमु कैसा रे ब्याह सौ ब्याह अच्छी सी जा रे निजे मब्बीय सावधी जमा ये ने तो सिवा छा लोग लोग ने या रे बिलोग का ये रे माँ मनी जाये ने अप्पी डीजी वावे मससा जाये अप्पी डीजी वावे मयाऊं वे जाये अप्पी डीजी वावे अलोग मलोग का ये अप्पी डीजी वावे अब योरे तो खूब माले डालने से जगह जैसी मुले तो खूब लोए ले डालने अमारे जी वावे ने राजा भगवान दंडरामा अमारे म्यांला राने म्यां भगवान अमाउंजा अमारे म्यां लारे बवादी बाजे लाडा दले अमाउंजा लाडा दे दे अमारे म्यां लारे बवाहा अमाउंजा लाडा दे नाउ सोनो अमाउंजा दुरु ये बवाहा अबे लीबो मा सों सों म्योगी बवान निगो मला पिटलो रे ऐनी लो बवामा अमारे केंबीरो अमाउंग्रेना दे लुप्पो तैयारी हो जा रा तैयारी ना जा रा लो อนุโลมตรองค์นี้แกตะลงตาฝ่าตบปวรบะเถิดถ้าอย่างอาชิอานันดามะเทเมจีเนี่ยบวชผู้ขอจานาจะจิญโญจะปี้ได้อาคามิมิรู้บวชเนี่ยไนษิญญ์อองจิมารู้บวชไปโลเปลี่ยนเสียงอ่ะมะเลยปฏิเมจีนี่ก็ตรุบวชเนี่ยยินพี่รอมารู้บวชนี่มาไปโลเรียปะตั้วจะตะเลยถ้าฤดูเมียถ้าฤดูเสียงเมียพี่รออัมมามันตะเหมอตะเวกาอยู่กุบวชมามามายะออกเปลี่ยน อตุอยู่อาจารย์ญาติโกจีญูอาจารย์ตรุบองค์นี้โกจีญูพี่รอตรุบวชนี้โลเย็นจันยาอองตรุบวชนี้โลเบเกญยาอองมิมิโลบวชตันตยาคยีมาอมารีเกญพี่รออเปเลโบซอเรอมองต้วยจีมะจะยะเลออองอ๋อโดดเรเตยานาจาเมเตยาอลุเตลุจาเมเตยานายยะลาเรดีอติเรเนงารุบวชอเลนหยองโกงารุโกไดญ ญีทองสาวยามาโลอาลุงโตตรองค์นี้แกตะลงตามาตบอกปอกโลบาเดถ้าอย่างนี้ฤาวะไอ้นี้โลอมาอมันนี่สิ้นจริงพี่รอตันตยาคีฉีดีมาบวชกองบวชเม็ดดีเนี่ยชันๆตาๆเย็นๆชันๆบวชกองนี่โกยาโกดีกะนี้อเชอานันดาปฏิเนี่ยจี้เยบวชโกจีญูอ้าจะพี่รอ มิมิโรเยบวชอัตถะเปลี่ยนเส้นเสียตรงตัดเสียอมาเกอองนี้ผู้นีลันนี่มะเทเมจีปะแก่ตาโหลดุรุอยู่จะอย่าบ่แม้อะเชอานันดามะเทเมจีบวชเนธรรมเตยอโยบาเตยอเรชินานันดาเตยโยบาเตยอเตยสุปันทีกะนิสาพี่รอ နောက်ဆုံးပရိနိဗ္ဗာန်ပြုခဲ့တဲ့အချိန်ထိကဗာတသိက္ကာလပါရမီတွေဖြည့်ခဲ့တဲ့ကာလကစပြီးတော့နောက်ဆုံးပရိနိဗ္ဗာန်ပြုခဲ့တဲ့အချိန်ထိအရှင်အာနန္ဒာမထေရကြီးရဲ့ဘဝအကြောင်းကျင့်သုံးခဲ့တဲ့ဓမ္မအကြောင်းတွေကိုဘုံဘုံလက်လန်းမြည်သလောက်စာပေမှာဖတ်ရှုပြီးတော့ဒီ၅ရက်ကာလအတွင်းမှာမထေရကြီးရဲ့ဘဝအကြောင်းကိုဘုံဘုံဆုံးစစ်အောင်၅ရက်တိုင်တိုင်ဟောကြားမှာဖြစ်ပါ အမောလို့စုံစစ်အောင်၅ရက်တိုင်တိုင်ဟောကြားမှာဖြစ်ပါတယ်ဒီကနေ့ဒီပထမညဖြစ်ပါတယ်အရှင်အာနန္ဒာမထေရကြီးဤဘဝနှင့်ဓမ္မတရားတော်ဒီကနေ့အပိုင်း၁ကိုအလုံးစုံသို့ရောင်းများစတင်၍နာကြားကြည်ညိုပူဇော်ကြရအောင်ဖြစ်ပါတယ်အရှင်အာနန္ဒာမထေရကြီးဘဝအကြောင်းဓမ္မအကြောင်းတွေကိုပူဇော်ကြည်ညိုကြမယ် ဇေအာနန္ဒမထေရကြီးရဲ့ဘဝအကြောင်းလေးကိုပြန်ပြောင်းလို့ပြောရမယ်ဆိုရင်ဘဒုမုဒ္ဒရာဘုရားရှင်ကိုရောမြတ်ကြီးသာသနာတော်ကနေစရမယ်ဘယ်ဘုရားရှင်နဲ့ကြီးဘဒုမုဒ္ဒရာဘုရားရှင်ပြောဘယ်ဘုရားရှင်နဲ့ဘဒုမုဒ္ဒရာဘုရားရှင်ပါဘဒုမုဒ္ဒရာဘုရားရှင်ကိုရောမြတ်ကြီးရဲ့သာသနာကနေစရမယ် ကောရမဘုရားရှင်ကိုရောမြတ်ရဲ့သာသနာကနေနောက်ကျောင်းကိုပြန်ရွတ်ရင်ကဘာတသိန်းကာလပေါ့ဘယ်ကာလလဲကဘာတသိန်းကာလပါဗျာအရှင်အာနန္ဒမထေရကြီးရဲ့ဘဝအကြောင်းတွေကိုပြန်ပြောင်းပြီးပူဇော်မယ်ဆိုရင်ကဘာတသိန်းအလုံးကာလဘဒုမုဒ္ဒရာဘုရားရှင်ကိုရောမြတ်ကြီးသာသနာတော်ကနေစရမယ်
Bedu mokara payasin di leve menyo ga ni we pwa pi do menyo mwenere ga ni pwen la le phaya aphe ye name ananda bayin ji yo ba bayin ne ananda bayin ji phaya bayin so de atai ti de atai bo phaya zani baya de mya yi we mwe tha de ta de အဖေတူအမေကွဲတဲ့သားနဲ့သမီးတွေအများကြီးပဲရှိတယ်မိမိရဲ့တော်ကြီးကနေမွေးလာတဲ့သားဘဒုမုဒ္ဒရာဘုရားရှင်ကိုတော်မြတ်ရဲ့လို့နောက်ပိုင်းမှာပွင့်ပေါ်ပြီးဘုရားဖြစ်ခဲ့တယ်ဘဒုမုဒ္ဒရာဘုရားရှင်နဲ့အဖေတူပြီးတော့အမေကွဲတဲ့ညီတော်အင်းရှိမင်းသားနာမည်ကသူမနာမင်းသားပြောပါမင်းသားပဲအာမင်းသားနဲ့သူမနာမင်းသားခန္ဓာဝတိပြီးကိုအုပ်ဆိုးတဲ့အာနန္ဒဘယင်ကြီးမွေးလိုက်တဲ့သားရည်သမီးတွေအများကြီးတွေကတယောက်သောသားကပမာတန်ဗုဒ္ဓဘုရားဖြစ်သွားတယ်ဘုဒ္ဓမုဒ္ဒရာဘုရားလို့ကဗတသိန်းကာလမှာပွင့်တော်မူနေတဲ့သမာတန်ဗုဒ္ဓဘုရားရှင်သည်ခန္ဓာဝတိပြီးရှင်အာနန္ဒဘယင်ကြီးရဲ့သားတော်ဘောဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့အဖေတို့အမေကွဲညီအကိုတော်ဆက်တဲ့မင်းသားတယောက်နာမည်ဘသူလဲဟိသူမနာမင်းသားပြောဘသူလဲသူမနာမင်းသားလက်ယုံကြီးရောနှလုံးကြီးရောအကုန်လုံးပြည့်စုံတဲ့ဒီမင်းသားကိုခမဲတော်မင်းတရားကြီးကနန်းတော်ကနေပြီးတော့ယူဇနာ120ဝေးတဲ့တောရွာလေးတရွာကိုရွာစားအနေနဲ့လွတ်လိုက်တယ်ဟာမဝရီနေပြီးတော့ဤကနေပြီးတော့ယူဇနာဘယ်လောက်ပေါင်းဘယ်လောက်ဝေးသလဲယူဇနာ120ယူဇနာ120လောက်ဝေးတဲ့တောရွာလေးကိုသူမနာဆိုတဲ့သားကိုအိမ်ရှိဆံအနေအိမ်ရှိဆံမင်းသားကခဏခွာပြီးတော့သူမနာဆိုတဲ့မင်းသားကိုရွာစားအနေနဲ့ပို့လိုက်တယ်ကိုရောက်တဲ့အခါကျတော့သူရောက်သွားတဲ့ရွာအဲ့ဒီပတ်ဝန်းကျင်အဲ့ဒီတနယ်လုံးမှာသဘုံလေးချတဲ့တောင်းချမ်းပြီးတော့မကြီးမညို့မငိမ့်မချတဲ့စီဝါရင်လည်းကောင်းကောင်းလုပ်လို့မရပညာရင်လည်းကောင်းကောင်းသင်လို့မရဟိုနေရာသဘုံခဒီနေရာသဘုံခသူ့ကိုရွာစားအနေနဲ့ပေးလွတ်လိုက်တဲ့အဲ့ဒီတနယ်လုံးမှာသဘုံလေးသိပ်ပေါ်တယ်။ဘာတွေပေါ်သလဲ?သဘုံလေးပေါ်ပါလား။ဒါကြောင့်သူရောက်ပြီးမကြခင်မှာပဲသဘုံလေးသိပ်များတဲ့အတွက်ကြောင့်ခမဲတော်မင်းတရားကြီးစီကိုစာပြန်ရေးတယ်ပေါ့။ခမဲတော်မင်းတရားကြီးတားတော်ကိုရွာစားအနေနဲ့စွတ်လိုက်တဲ့လွတ်လိုက်တဲ့ဟောဒီနေပြည်တော်ကနေယူဇနာ120လောက်ဝေးတဲ့ဒီရွာဒီပတ်ဝန်းကျင်လေးပုံကန်ထကြွတဲ့သဘုံလေးသိပ်ပေါ်တဲ့အကြောင်းခမဲတော်မင်းတရားကြီးစီကိုတဝန်းသွားပြန်ရင်းပြီးပြန်ပို့ပေးတယ်ခမဲတော်မင်းတရားကြီးကလည်းတဝန်းသွားတားတော်စီကိုပြန်ပို့လိုက်တယ်အဲ့ဒီအရှိန်ဒီအရရက်ကိုမြင်ရတာနဲ့တဲ့ဘာကြောင့်မင်းကိုငါပို့လိုက်တယ်လဲဆိုတာကိုမင်းသဘောပေါက်ဖို့ကောင်းတယ်ခမဲတော်မင်းပြာကြီးကသူ့ရည်ရွယ်ချက်ကလေးကိုတားတော်စီကိုစာပြန်မပို့ဘူးလားပို့ပါရဲ့ခင်ဗျာဘာကြောင့်ငါစီကိုစာပြန်ရေးနေတာလဲသဘောမီခါကြွတိတ်ပေါ်များတာပဲလို့ဘာကြောင့်ငါစီမင်းစာပြန်ပို့တယ်လဲအဲ့ဒီအရှိန်ဒီအရရက်အဲ့ဒီပတ်ဝန်းကျင်ကိုမြင်ရရုံနဲ့ဘာကြောင့်သားတော်ကငါလွတ်တယ်လဲဆိုတာမင်းသဘောပေါက်ဖို့ကောင်းတယ်လို့ခါကမဲတော်ကြီးစီကစပြန်ရောက်လာတဲ့အခါမှာအတိညာသိထွန်းလာတဲ့နှလုံးကြီးသိပြည့်ဝတဲ့သူမနာမင်းသားသဘောပေါက်တယ်။ဩဒီပတ်ဝန်းကျင်ဒီနေရာဒီရွာဒီနေဆက်ရွာရုံးတစ်လျှောက်မှာထပ်ကြွတောင်းကျမ်းနေတဲ့သဘုံတွေကိုနှိမ်နှင်းဖို့ရန်အတွက်ခမဲတော်မင်းတရားကြီးငါလွတ်လိုက်တာပဲလို့သဘောပေါက်တဲ့သားတော်သူမနာကအဲ့ဒီမှာထကြွတောင်းကျမ်းနေတဲ့သဘုံတွေကိုနှိမ့်နှင်းပြီးတော့ရန်သူဘေးသဘုံဘေးကင်းစင်ငိမ့်အောင်လုပ်ပြီးတော့အဲ့ဒီရက်ရွာအဲ့ဒီနေဆက်ပတ်ဝန်းကျင်တစ်ချောင်းလုံးကိုစီဝါရီအစသာရာရာဖွံ့ဖြိုးတိုးတက်အောင်သူဆောင်ရွက်တယ်အထူးသဖြင့်ပုံကန်ထကြွတဲ့သဘုံတွေကိုသူနိုင်နှင်းအောင်အားလုံးကိုသူနှိမ့်နှင်းတယ်ဒီနေရာဒီနေသားဒီရွာပတ်ဝန်းကျင်မှာသဘုံလေးအေးချမ်းပြီလို့ခမဲတော်မေတ္တရာကြီးစီကိုအကြောင်းပြန်လိုက်တဲ့အခါ
taro re su lak khan bo yan atwat nan do pyan kha ya me tabo me yan du ve le go nain ne bi re taro ba lak khan bo yan atwat de အေးဒီလိုမျိုးတဘုံနေရန်သူတွေကိုနိုင်နေအောင်နိုင်နေပြီတဲ့ငင်းကြအောင်နိုင်နေပြီတဲ့ငါသားအတွက်စွရလက်တော်တွေပြေးသနာဖို့တဲ့ငါသားနန်းတော်ကိုပြန်ရမယ်ခမဲတော်မင်းတရားကြီးကဘယ်ပြန်လာဖို့ခေါ်တယ်လဲနန်းတော်ပြန်လာဖို့ရန်အတွက်စုပေးမယ်ငါသားနန်းတော်ကိုပြန်လာစွလက်ခံလို့သားတော်ကိုနန်းတော်ရဲ့ပြန်ခေါ်တယ်လုံးခေါ် ကံဘတ်မိတ်ဆွေတွေနဲ့တိုင်နေတယ်ခမဲတော်မင်းတရားကြီးကစုပေးတော့ပဲခမဲတော်မင်းတရားကြီးကဘာပေးတော့မလဲစုပေးတော့ပါဗျာယူဇနာ120ဝေးတဲ့အဲ့ဒီရွာလေးကနေပြီးတော့နန်းတော်ကိုပြန်လာတဲ့လမ်းတစ်ချောင်းမှာလုတ်ခေါ်ကံဘတ်မိတ်ဆွေအပေါင်းတွေနဲ့တိုင်နေတယ် ခမဲတော်မင်းတရားကြီးကကြိုက်ကြိုက်ဆုတောင်းစီလို့ဆုတောင်းတဲ့အခါဘာများဆုတောင်းရမလဲကွာလို့မိတ်ဆွေတွေနဲ့တိုင်ပင်တော့တချို့ကရှင်သာဆင်အကောင်တရားတောင်းပါတချို့ကမြင်းအကောင်မထောင်တော့တောင်းပါလားတချို့ကလည်းဘယ်လိုစည်းစိမ်တွေဘယ်လိုယရနာတွေမောင်းမမေတ္တာ900လောက်တောင်းပါလား အမျိုးမျိုးအကြံပေးတာအဲ့ဒီလိုအကြံပေးကြတဲ့မိတ်ဆွေတွေမိတ်ဆွေတွေများစွာကြားရမှာအတိဉာဏ်ပြည့်စုံတဲ့မိတ်ဆွေတချို့ရဲ့အကြံပေးပုံတွေကကိုယ်စိတ်ဝင်စားစရာကောင်းတာကိုသူမနာမင်းသာတဟန်တော်ကြားရတယ်ရှင်သာဘယင်းရဲ့သားတော်ဖြစ်တဲ့အရှင်တို့အတွက်ဘာရဲ့သားတော်လဲလဲ ဖယင်းရဲ့သားတော်ဖြစ်တဲ့အရှင်တို့အတွက်ဆင်ယရနာဆိုတာအရှင်ရွေးရနိုင်တယ်။မြင်းယရနာဆိုတာတစ်ခါဘုဟုတသောလိုခြင်းရင်လည်းနောက်ရဖို့ခွင့်ရည်တွေများကြီးရနိုင်တယ်။ရွှေငွေယရနာစီးဝါဥစ္စာဆိုတာလိုခြင်းတောက်တာရင်ရှင်သားတို့အတွက်ခွင့်ရည်ဒီယရနာတွေကိုလောကီယရနာတွေကိုရဖို့အခွင့်ကောင်းပြီအရှင်မရွေးရနိုင်လေ။ အလုံးစုံတို့တော်ကောင်းပြီမိတ်ဆွေကောင်းတွေပေးနေတဲ့ဒီအကြံဉာဏ်စကားလေးတွေကိုနှလုံးသားမှာသဘောပေါက်အောင်နားထောင်ဘယင်ကမွေးဖွားလာတဲ့အရှင်သားတို့အတွက်ဆင်းရဲနာမြင်းရဲနာချွေးမွေးရဲနာတွေဆိုတာကအခုမရသေးရင်တောင်မှနောင်ဆိုတဲ့ကာလမှာအချိန်မရွေးတဲ့ရနိုင်တဲ့အခွင့်အရေးတွေအများကြီးရှိတယ် ဒါဆိုငါမှာကောင်းပါမလဲအရှင်သားတို့အတွက်ယန္တန်ကဲတဲ့အခွင့်အရေးဖြစ်တဲ့ယရနာ၃ပါးရဲ့ဝေယဝစ္စာပြောပါလေဒီယရနာ၃ပါးရဲ့ဝေယဝစ္စာပြောသားပါလေယရနာ၃ပါးရဲ့ဝေယဝစ္စာရှင်ဝေယရနာလောကီယရနာတွေဆိုတာလေအရှင်တို့အတွက်မကြမကြမရနိုင်ဘူးလား မင်းကြီးမင်းသားဆိုတာအားကြီးရတာများလာလားအလုံးရှုပ်တာများလာလားတိုင်းပြည်ပြည်ကိစ္စတွေနဲ့တော်ကြဝန်နေရာစိတ်ကြရမယ်တော်ကြတိုင်းပြည်ပြည်ဆောင်ရွက်ရမယ်တော်ကြညီလာကလည်းတော်ကြစီဝေးဟဲတော်ကြတိုင်းပြည်ပြည်ကိစ္စဟဲတော်ကြစစ်ပွဲဟဲအမျိုးမျိုးသောကိစ္စတွေအများကြီးအလုံးရှုပ်ဘူးလားရှုပ်ပါဘူးဗျာအေးတိတ်အလုံးရှုပ်လုံးတဲ့အရှင်းသားတို့အတွက်တဲ့ယနိုင်ခဲတဲ့အခွင့်အရေးဆိုတာက ယရနာ၃ပါးရဲ့ဝေယဝစ္စာပြောပါရဲ့ဝေယဝစ္စာယရနာ၃ပါးရဲ့ဝေယဝစ္စာပြောပါရဲ့ဝေယဝစ္စာယရနာ၃ပါးရဲ့ဝေယဝစ္စာဒီလိုအကြံပေးကြတဲ့သူတော်ကောင်းတွေရဲ့နှလုံးသားဟာဘယ်လောက်ကြည်ညိုဖို့ကောင်းတယ်လို့စဉ်းစားကြည့်အဲ့ဒီလိုဝိုင်းအကြံပေးပြီးတော့ရှင်းသား အရှင်သားတို့အတွက်ရနိုင်ခဲ့တဲ့အခွင့်အရေးဟာယရနာ၃ပါးရဲ့ဝေယဝစ္စာပဲဒါကြောင့်မို့လို့အကိုကြီးဖြစ်တဲ့မြတ်စွာဘုရားနဲ့တန်ဃာတော်တွေကိုပြုစုလုပ်ကျွေးခွင့်တောင်းပါယရနာ၃ပါးရဲ့ဝေယဝစ္စာလုပ်ကျွေးခွင့်တောင်းပါပြောပါရဲ့ဝေယဝစ္စာယရနာ၃ပါးကိုလုပ်ကျွေးခွင့်ဝေယဝစ္စာပြုခွင့်ကို
现在当手吧对阿龙标吧也为啥为啥哎你也见见别的这个你的家的他都不拿没拿也那龙拿的嘛都不家的都不拿没拿也那龙拿的嘛完了比如记录的哎你也见见你家的他哎你也见别的人不记得呀你不过那比如老师比如完了完了的都叫家的哎那谁给那龙拿的瓜也让他都拿手的啊那不没呀不现在那东马的把他的树为啥为啥的树当然没路谁姑姑不是姑的没路的天被马的人还没有家呀的都说我没睡的天被马现在那东马说的为啥为啥现在那东马也为啥为啥现在那东马说的比这个都说我没睡的天被马家呀的要不就是天被马要不就是减肥吗？台长不话嘛，没高水高米细胞啦，不话嘛，阿龙研究啦。第二嘛，第阿减肥的在努力的，那龙丹的在那努力的酸阿五，都不话嘛，要不老早研究的嘞，路生产几家，懂得几家。不他嘛，阿减肥的在自家里边叫他嘛，黑巴也为啊为啥嘞？也让那东巴为啊为啥？表白的你。全国也让那希望为啥？谁要麻辣？谁会麻辣？咱几个啥人稍微麻辣？人家感觉没有麻辣。他妈不要家也打我们了，他妈不被骂也打我们了，他妈不打的命命的命的也打我们了，打我们了，咱给啥人家有羞了？哎，你路一路的，一路给啥的？要家为啥为啥？没家为啥为啥？年纪大了为啥为啥？希望下下来给一路给啥的？说那个，得那得卡嘛，上月压着了，女人上月女压着了，女人上月的女压嘛哟，得那个得那一位上月压着了，谁人上月女压着了？得那那是你那一老皮的，哎你的谁嘛？现在那东马也为啊为啥呢？工作也得清楚了，没得了，免得了。没话的别。啊，在新郎也得不话，在新娘也得不话，我面对起来人，对着爸爸说的，有一个人说个，比方为啊为啥，哥哥的也为啊为啥，别人怎样的为啊为啥，希望啥样的为啊为啥。现在因为要来了，领导我们要找我，好大的东西联系来了，大东西为啥为啥？希望产业的老给啥的，老给老给啥？为啥为啥的？你老么苗了？苗了呀！人啊，东马啊对，人啊东马也为啥为啥啊对？新工业那个苗子啦，那个啦，苗了呀！哎，那你不都那老阿妈没好财源不多的？也让那东巴也为啊为啥？阿龙亚给那个巴为啊为啥的？阿龙亚给那个巴为啊为啥的？这个嘛，一着一变，哎，咱那龙哪的嘛，面的我路的，我不说为啊为啥，这得轮到我嘛？这个不说，着一变为啊为啥，这得轮到我嘛？嘿，对了，我想着你上个家呀没，上楼家呀没嘛，俺都不会呀，对没人家没，为啥为啥？也是那东马也为啥为啥？俺也不管你，对啥嘞？说啥我包完没？这个嘛，一条水路，姑姑来也为啥为啥？明天爬跟着在前面走嘛，明天爬跟着也为啥为啥？希望也家嘛也啥嘞？为啥为啥的？对，心里够迷。有的东北人，也是那东马也那嘛，阿面那边过过西格路哦，太阳的太阳的，但看阿那也是那东马也为啊为啥也对，都面西面阿面伊，不亚欧美的老阿看讲阿困讲，下路的南阿路的，记住了先，下路便宜的，面多也那嘛，米过过过，西格困阳里的住着瑞哈，伊也是那东马也为啊为啥也对。
အရှင်ဘလောက်များများပေးထားနိုင်တယ်လေလို့ကိုကိုကိုပြန်သုံးသပ်ပြီးတော့အခုအကြံပေးကြတဲ့ပညာရှိသူတော်ကောင်းတွေရဲ့နှလုံးသားမျိုးတို့စိတ်ထဲမှာသိဖို့ဖို့မလိုဘူးလားမှန်ပါပါခင်ဗျာဒကာတိဟာခင်ဗျာယရဏာသုံးပါးရဲ့ဝေယဝိသာနဲ့ပြောရမယ်မှန်ပါဗျာအားလုံးပြောပါရဲ့ဝေယဝိသာနဲ့ပြောရမယ်မှန်ပါပါခင်ဗျာဝေယဝိသာနဲ့ပြောရမယ်ယရဏာသုံးပါးဝေယဝိသာနဲ့ပြောရမယ်တနှစ်ပတ်လုံးဈေးတွေလဲရောင်းရစီဝါရီတွေလဲခြာရမိသားစုအတွက်ချိန်ကြီးတွေးရတကယ်ကင်းပေါင်းသိင်းတွေသွားကြစားကြအမျိုးမျိုးအကြောင်းတရားတွေနဲ့အချိန်ကုန်ကြတာတွေအများကြီးရှိဘူးလားရှိပါရဲ့ဗျာပြန်စဉ်းစားကြည့်လိုက်ရင်တနှစ်လုံးကုန်သွားတယ်တဲ့ယရနာသုံးပါးရဲ့အနာမှာနီးနီးကပ်ကပ်နဲ့ဝေယဝိသဆောင်ရွက်ပေးလိုက်ရတဲ့အချိန်တွေဟာမိတ်ဆွေတကယ်ရင်အပေါင်းအသင်းတွေနဲ့သမဲတဝိုင်းထိုင်စားတာလောက်တော့အချိန်မများတာမရှိဘူးလားမရှိပါဘူးစင်တာဒါကြောင့်ဘဝမှာအလွန်ရာခဲ့တဲ့ယရဏာသုံးပါးရဲ့ဝေယဝိသတဲ့နှလုံးသားမှာမြတ်လို့သမ္မာတံမိုးထားသမ္မာစင်ဆိုရာရနိုင်တဲ့မြည်ယရဏာဆိုရာလည်းရနိုင်တဲ့ကျွင်းဝင်ယရဏာဆိုရာအသက်ရှင်နေကြမြအချိန်မရွေးဘယ်နေရာခြားခြားရနိုင်တဲ့ယရဏာသုံးပါးနဲ့ကြုံဖို့ဆိုရာမှာအလွန်ခက်ခဲတယ်ဆရာတော်ဘုရားကြီးတွေအနာမှာကိုယ်ပဲစီကပ်ပြီးခေါ်ခွင့်ရဖို့ဝေယဝိသလုံးတွဲခွင့်ရဖို့ဆိုတာလည်းလုံးခတ်ခဲ့တယ်ဒီကနေ့တို့တွေကြီးညိုမိခိုးနေရတဲ့ဒီဆရာတော်ဘုရားကြီးတွေတတ်တော်တွေရလာကြပြီအရွယ်တော်တွေရောက်လာကြပြီဒီဆရာတော်ဘုရားကြီးတွေနာမှာတို့မိခိုးခွင့်ဘလောက်များရကြတော့ပါလဲဒီဆရာတော်ဘုရားကြီးတွေကတတ်တော်တွေဘလောက်ရှိကြမှာလဲတို့ဟာရောတတ်တော်တွေအသက်တွေဘလောက်ရှိကြမှာလဲကိုယ့်အသက်ဆရာတော်ဘုရားကြီးတွေရဲ့အသက်ရဲ့ပမာဏတွေကိုတိုင်းရှင်ကြည့်လိုက်ရင်အာမခံလို့မရတဲ့အတ္တအယွေပမာဏတွေမို့လို့နှောင်းသွားတဲ့အခါကြတော့မှမပြူးစုလိုက်ရလေခြင်းမလုတ်ကျွေးလိုက်ရလေခြင်းဆွမ်းလေးမှမကတ်လိုက်ရလေခြင်းဝေယဝိသမှမလုတ်လိုက်ရလေခြင်းလို့နှောင်းဓာရင်နှလုံးသားမှမပွားများရအောင်နှောင်းဓာရင်နဲ့ပူလောင်သောကမဖြစ်ရလေအောင်တို့နှလုံးသားတဲ့ယရနာသုံးပါးရဲ့ဝေယဝိသကိုမြင်လို့ရမယ်ပြောပါရဲ့ဝေယဝိသအဲ့ဒီလိုအကြံပေးလိုက်တဲ့အတန်ကိုကြားရတဲ့အခါမှာရောသုမနမင်းသားရဲ့နှလုံးသားထဲမှာဝမ်းမြောက်ကြည်လွမှုမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဟာဒီလိုအကြောင်းတရားဒီလိုသတိပေးစရာမင်းတို့ပြောလို့သာပေါ့ကွာယရနာသုံးပါးနဲ့ပတ်သက်လို့ငါစိတ်ထဲရှိဖို့မရှိဘူးစစ်ပွဲတွေဘလို့တိုက်မလဲဗေကြီးကြည်နာအောင်မှုတွေဘလို့ထားရမလဲတိုင်းပြည်ကိစ္စတွေဘလို့ဆောင်ရွက်ရမလဲဒါတွေနဲ့ပဲအလုံများနေတာယရနာသုံးပါးစကားမင်းတို့တွေပြောမှာပဲကြားရတော့တယ်အလွန်ကျေးဇူးတင်လိုက်တာလို့ဒီစကားတွေပြောကြတဲ့တတိပေးတဲ့မိတ်ဆွေတွေအပေါ်မှာရောအလွန်ကျေးဇူးမတင်ဘူးလားတင်ပါရဲ့ဗျာဘာလို့ကျေးဇူးတင်တာလဲဆိုရင်သူကိုယ်တိုင်ရဲ့နှလုံးသားမှာကသူတော်ကောင်းဓာတ်ခံရှိလို့လေပြောပါဓာတ်ခံရှိလို့လေဒါကြောင့်သူတော်ကောင်းဓာတ်ခံရှိဖို့ရောမလိုဘူးလားမှန်ပါခင်ဗျာဘုရားနာဘလောက်နေနေတရားနာဘလောက်နေနေတန်ဃာတော်တွေနဲ့ဘလို့တွေ့ရတွေ့ရမိကောင်းဆွေကောင်းနေနဲ့ဘလောက်ကြုံကြုံဘလို့တွေ့တွေ့ကိုကိုယ်တိုင်ရဲ့နှလုံးသားမှာသူတော်ကောင်းဓာတ်ခံမရှိရင်ရောအဲ့ဒီစကားတွေဟာနားထားစရာဖြစ်မလို့လားဖြစ်နေပါဘူး။ဟာပြောပြန်ပြီးဟောပြန်ပြီးသတိပေးပြန်ပြီးဆုံးမပြန်ပြီးသူတော်ကောင်းတရားတွေကြားရကြားရဘလောက်ပဲကြားနေရကြားနေရကိုကိုယ်တိုင်ရဲ့နှလုံးသားမှာသူတော်ကောင်းဓာတ်ခံမရှိရင်လည်းအဲ့ဒီစကားတွေဟာနားထားစရာဖြစ်တတ်ပါဒါကြောင့်ဘဝမှာယရနာသုံးပါးကိုမမေ့မလျော်ယရနာသုံးပါးရဲ့ဝေယဝိသလေးနဲ့ကြော်မွေးပြီးတော့သူတော်ကောင်းတရားတွေနှလုံးသားမှာထွန်းကားပြီးတော့အန္တရာယ်ကင်းဘေးရှင်ကုသိုလ်ယရနာတွေနဲ့ပြည့်စုံတဲ့ဘဝတွေကိုရဖို့အတွက်နံပါတ်၁မိတ်ကောင်းဆွေကောင်းတွေလိုအပ်တယ်နံပါတ်၂မိမိကိုယ်တိုင်လည်းသူတော်ကောင်းနှလုံးသားရှိရမယ်ပါနဲ့ပါလို့လည်းမိကောင်းဆွေကောင်းလို့ရဲသူတော်ကောင်းနှလုံးသားလို့ရဲပြောသမားလေးမိကောင်းဆွေကောင်းလို့ရဲသူတော်ကောင်းနှလုံးသားလို့ရဲပြောသမားလေးမိကောင်းဆွေကောင်းလို့ရဲသူတော်ကောင်းနှလုံးသားနဘတ်ပြပါလို့လည်းမိကောင်းဆွေကောင်းပါဘုရားဒီဖေ
ဘုရားတရားဆိုတာဘာမှမသိပဲလို့မိကောင်းဆွေကောင်းနေကြောင်းဘုရားမှန်သိတရားမှန်သိလူရကောင်းမှန်သိတိလာရေစောတရားကောင်းမှန်သိတရားရေနာယကောင်းမှန်သိတော့ရေမိတ်ဆွေရေညာရှိဘူးလားရှိပါရဲ့ဒီဒုကိုယ်တိုင်လည်းပဲအဲ့လိုမိတ်ဆွေကောင်းနေဖြစ်အောင်ကြိုးစားဖို့အတိဉာဏ်နေပြည့်စုံဖို့မလိုဘူးလားလိုပါရဲ့အဲ့ကိုလေကိုမယားကိုသားကိုသမီးကိုဆွေကိုမျိုးကိုအနီးနားစီးပွားပြုပွဲမိတ်ဆွေအပေါင်းသင်းနေရဲ့နှ
တို့အားလုံးကိုစီကိုစီတာဝန်နေရှိဘူးလားရှိပါတယ်ဗျာအဲ့လိုမိတ်ဆွေကောင်းနေတဲ့တွေ့ရလို့လည်းပဲတို့နှလုံးသားထဲမှာဒီလိုအသိဉာဏ်တွေတိုးလာတာမဟုတ်လားဒါကြောင့်နံပါတ်1မိကောင်းဆွေကောင်းလိုပါတယ်နံပါတ်2ကိုကိုယ်တိုင်းပါရှိဖို့လိုတယ်လေကိုယ်တော်ကောင်းနှလုံးသားပြောပါရှိဖို့လိုတယ်လေတင်းဆရာတို့ယိနာဘလောက်ကြရကြရကိုယ်နှလုံးသားထဲမှာကိုယ်တော်ကောင်းနှလုံးသားရှိမှတရားတွေဘလောက်နာရနာရကိုယ်တော်ကောင်းနှလုံးသားမရှိရင်နားမဝင်ဘူးမိကောင်းဆွေကောင်းတွေကဘလောက်ပဲဆုံးမဆုံးမဘလောက်ပဲအတိပေးပေးဘလောက်ပဲစကားတွေတရားစကားတွေဘလို့ပြောပြောနှလုံးသားမှာကိုယ်တော်ကောင်းနှလုံးသားမရှိရင်နာမဆန်းလာဘူးအဲ့ဒီဇကားတွေကကိုယ့်အတွက်ခားစီတယ်တရားဇကားအသိဉာဏ်ဆုံးမတဲ့ဒီဇကားတွေကကိုယ့်နှလုံးသားမှာခားလာပြီးကိုယ့်နာဝမှာမချိုးသာတော့ဘူးဆိုရင်ဘေးတွေတွေ့လို့အန္တရာယ်တွေနဲ့ကြုံရမယ်ဘဝတန်တရာမှာအမားတွေများပြီးတော့အပယ်လေးပုံရအောင်မမောင်းကြနိုင်တာမို့လို့ဟောဒီဘဝတန်တရာအမောင်းတိုက်အတွင်းကနေလွတ်အောင်ရုံးပြီးတော့ဘဝအလင်းရောင်နေရခြင်းနဲ့ဆိုရင်မိကောင်းဆွေကောင်းကိုရှာပါသူတော်ကောင်းနှလုံးသားရှိအောင်ကြိုးစားပါပြောပါလို့ပါမယ်မိကောင်းဆွေကောင်းကိုရှာရမယ်သူတော်ကောင်းနှလုံးသားရအောင်ကြိုးစားရမယ်ပြောပါရစေမိကောင်းဆွေကောင်းကိုရှာရမယ်သူတော်ကောင်းနှလုံးသားရအောင်ကြိုးစားရမယ်ပြောပါရစေမိကောင်းဆွေကောင်းကိုရှာရမယ်သူတော်ကောင်းနှလုံးသားရအောင်ပါလို့ပါမယ်အေးတခါတလေကြတော့သိရှိလုံးနဲ့မြင်နေမရသိရှိလုံးနဲ့မိဘနဲ့သားသမီးတွေမိတ်ဆွေတွေစဉ်းစားဖို့ကောင်းတာကမိဘနေရာလူကြီးနေရာရောက်တဲ့လူတွေအားလုံးကြုံမှုတဲ့ငယ်ငယ်ကမတိတတ်သေးတဲ့ကလေးကိုဆေးတိုက်တဲ့အခါမတိတတ်သေးတဲ့ကလေးကိုဆေးတိုက်တဲ့အခါရိုးရိုးမတောက်တော့ဗစက်ထဲကိုတန်းဝင်သွားအောင်ဆေးလေးကိုအရင်ဖြော်ပြီးတော့ဇွန်းနဲ့ဗစက်ထဲကိုကလပ်ပြီးထည့်တိုက်ရတာမရှိဘူးလားရှိပါတယ်ဟာမြင်လိုက်ရင်တော့ရက်ဆက်တဲ့အမူအရာတွေမတွေ့ရဘူးလားတွေ့ရပါဘူးဒါတော့အွယ်ငယ်ငယ်ကလေးကိုရှင်မလုံနိုင်အောင်လက်မလုံနိုင်အောင်ဆုပ်တီးပြီးတော့ပါးစပ်ထဲဇွန်ကြီးနဲ့တလက်နေတာရက်ဆက်လိုက်တာကွာလို့စဉ်းစားလို့တော့မရဘူးလားတွေ့ရပါဘူးဒါပေမဲ့ရက်ဆက်နှုံးလို့အဲ့လိုလုပ်တာလားရှင်းလို့လို့လားရှင်းနေတဲ့ယောဂဝေဒနာတွေတတ်တာပြောက်ပြဲသွားအောင်ဒီစေဝင်မှာတတ်တာပါမို့လို့မိဘများဟာတခဏတာအဲ့ဒီကလေးကိုအနာအကျင်ခံပြီးတော့ဆုပ်တီးလို့ပါးစပ်ထဲကိုဇွန်းနဲ့ကလပ်ပြီးဆင်းချက်ပေးရတာဒီဘာဖြစ်လို့လို့ရှင်းပြလို့ပါပါအေးအဲ့ဒီစိတ်မျိုးယောက်ျားအပေါ်မှာထားရပါမယ်မိန်းမအပေါ်မှာထားရပါမယ်သားရဲသမီးတွေအပေါ်မှာထားရပါမယ်တကယ်တပည့်တကာကမတွေအပေါ်မှာထားရပါမယ်မိတ်ဆွေတွေအပေါ်မှာထားရပါမယ်ယောက်ျားသိရှင်းလို့ရင်ဘယ်တော့ခါခါတိုက်ပေးရမလဲမိန်းမသိရှင်းလို့နေရင်ဘယ်တော့ခါခါတိုက်ပေးရမလဲမိကောင်းဆွေကောင်းတွေဘယ်လိုပဲကြိုက်တယ်ပြောပြောမကြိုက်ဘူးပြောပြောအမုန်းခံပြီးမလုပ်ပေးရမလဲအေးတရားစင်းတွေတိုက်ပေးရမယ်ကျွေးပေးရမယ်ဆိုတာသဘောပေါက်မကြိုက်လို့မပြောတော့ဘူးဒါတွေပြောရင် तू ကမုန်းသွားမလား तू ကမကြိုက်ဘူးလားမကြိုက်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 တိတ်ရှစ်တဲ့နှလုံးသားနဲ့တရားစင်းကိုနင်းတန်ကြီးကလပ်ပြီးတိုက်ပေးရမယ်ဆိုတာလည်းပဲအလုံးစုံသူတော်ကောင်းတွေရဲ့နှလုံးသားမှာသဘောပေါက်ရပါမယ်ဒါကြောင့်ရံပါရံကမှာမဟုတ်လို့တွေလဲဒီအတိုင်းပဲမကြိုက်မှန်းသိပေမဲ့လို့ဉာဏ်ကြီးဆုတ်တီးပြီးတော့အတင်းကြီးထိုးပေးတိုက်ပေးရတာမျိုးလဲရှိပါတယ်သိရှစ်လုံးလို့တိုက်ကျွေးနေတယ်ဆိုတာသဘောပေါက်ပါနားလည်သလားဟိသဘောပေါက်သလားပါပါဘုရားအေးအဲ့ဒါသဘောပေါက်ဖို့လိုတယ်ဒါကဘုဇောသိရှစ်လုံးလို့ပါဇက်သေးဇွန်းနဲ့ကလပ်ပြီးစေးထက်ပေးနေတယ်ဆိုတာသဘောပေါက်ကိုကြီးကသိမရှိရင်တရားစီးတွေဘာမှကြွေးကြရမလို့ဟာဟောပြန်ပြီပြောပြန်ပြီဆုံးမဲ့ပြန်ပြီတရားတွေနားပြန်ပြီတရားတွေခံရပြန်ပြီတရားလို့တွေလို့ရပြီအော်ဒီလောက်မှမကြိုက်တာတော့လူဘုံကြီးခဏခဏတိုက်ကြွေးနေတယ်ငါသိရှိတာပဲလို့စိတ်ထဲမှာသဘောပေါက်ဖို့လိုတယ်မိဘများဟာသာသမီပါဇက်ထဲဇွန်ကလပ်ပြီးစေးတိုက်ပြီးတာဟာနိုင်မရတဲ့မေတ္တာတွေနဲ့ရှစ်လုံးလို့ဆို
တာကိုပြန်တွေးပြီးတော့အဲ့ဒီအတိုင်းသဘောပေါက်ရမှာပဲ။ဒါကြောင့်ဘဝတန်တရာမှာမေကောင်းဆွေကောင်းနေရှိမှလည်းပဲဘဝဟာအမှားအမှန်ကိုမြင်ပါတယ်။ကိုယ်ပေါ်ရရဲ့နှလုံးသားထဲမှာသူတော်ကောင်းဓာတ်ခံသူတော်ကောင်းနှလုံးသားရှိမှလည်းပဲသူတော်ကောင်းတရားတွေကိုမြင်လို့တတ်ပါရဲ့။သူမနာမင်းသားမေကောင်းဆွေကောင်းနေနဲ့ပေါင်းသင်ခွင့်ရတဲ့အတွက်ကြောင့်ကောင်းမြတ်တဲ့တတိပိဇကဆုံးမစကားတွေကိုသူနှလုံးသားမှာကြားခွင့်ရအဲ့ဒီလူတွေကိုတပောက်ပါကျေးဇူးတင်စကားပြောကြပြီးတော့စုယူဖို့တဲ့နန်းတော်ကိုပြန်ရောက်ပါပြီခမဲတော်မင်းတရားကြီးခံကိုသူရောက်ပါပြီခမဲတော်မင်းကြီးစီကိုရောက်တိုင်းရင်ပြည်သူဆောင်ရွက်ခဲ့တဲ့အရာတွေကိုခမဲတော်မင်းတရားကြီးကိုလျှောက်ထားခမဲတော်မင်းတရားကြီးကတယုတရနဲ့သားရဲ့ဥကောင်းကိုကန်ပြီးတော့နှစ်ဘူးမှာနန်းဆိုင်ပြီးတော့သူ့သားသူမနာဆိုတဲ့သူ့ရဲ့သားကိုပြောလိုက်တယ်ငါသားတိုင်းရင်ပြည်ရာတွေမှာညံစွာလက်ယုံကြီးနှလုံးကြီးစွာအားတွေနဲ့ပြည့်စုံအောင်ဆောင်ရွက်နိုင်တယ်ငါသားလိုချင်တဲ့စုတောင်းစီပြောပါရဲ့ဟေ့ပြောပါရဲ့ဟေ့အေးတိုင်းပြည်ကိစ္စတွေကိုသိပြီးတော့ချွံ့ချွံ့ပြောင်ပြောင်းအောင်ဆောင်ရွက်နိုင်တဲ့ငါသားတဲ့လူရင်တဲ့စုတောင်းစီကွာလို့ခမဲတော်မင်းတရားကြီးကစုပေးတဲ့အခါခမဲတော်မင်းတရားကြီးဖရာတပည့်တော်အရှင်သားတပည့်တော်တိုင်းပြည်ကိစ္စတွေကိုရှင်သင်ကြီးအာဘိုသည်နဲ့အမြင်များစွမ်းနိုင်တဲ့များကြိုးစားလို့အသက်ကိုပင်တိုင်းပြည်နဲ့ခမဲတော်မင်းတရားကြီးအတွက်အနှင်းလို့ကျွန်တော်မျိုးဆောင်ရွက်ခဲ့ပါတယ်ခင်ဗျာဒီကနေ့ခမဲတော်မင်းတရားကြီးကလိုချင်နဲ့တတ်တဲ့စုကိုတောင်းစီဆိုတော့ကျွန်တော်မျိုးလိုချင်တဲ့စုတောင်းပါရစေပွင့်ထွန်းနေပြီဖြစ်တဲ့နောင်တော်ကြီးဖရာဘဒုမုဒ္ဒရာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဝါတွင်သုံးလပတ်လုံးကျွန်တော်မျိုးကိုမူကြီးမယမင်းကိုကိစ္စတွေအကုန်ခဏတာမြအနာပေးပြီးတော့အကိုတော်ဖရာရဲ့ရှင်ရင်မာတဲ့ဝတ်ဆင်းလို့ဝါတွင်သုံးလပတ်လုံးယရနာသုံးပါးရဲ့ဝေယဝိသကိုဆောင်ရွက်ပြည့်ပေးပါပြောပါရဲ့ဝေယဝိသအလုံးပြောပါရဲ့ဝေယဝိသမိတ်ဆွေတွေပြီးတဲ့အကြံဉာဏ်ကြောင့်ဒါနှလုံးသားထဲမှာယေရှုတောင်းကြီးသူပေါ်လာတယ်ပြီးတော့အာရဝန္တာနဲ့ခမဲတော်ယေရှုဆုတောင်းတယ်သုံးလားတဲ့မင်းမှုကိစ္စတွေခဏလေးအနာပေးပြီးတော့ယရနာသုံးပါးရဲ့ဝေယဝိသတွေဆောင်ရွက်ပြည့်ပေးပါဖရာပြောပါရဲ့ဝေယဝိသငါသားဒီဆုကလွဲပြီးတော့တခြားဆုတောင်းွာဆိုတော့ရှင်မင်းကြီးဖေယတိုင်းပြည်ကိုအုပ်ချုပ်မင်းလုံးနေရတဲ့လူတွေဆိုတာပြောတဲ့စကားတည်ရပါတယ်ပြောပါရဲ့ဗျတိုင်းပြည်အုပ်ချုပ်မင်းလုံးနေရတဲ့လူတွေဆိုတာပြောတဲ့စကားတည်ရတယ်ဖေယဒါကြောင့်မို့လို့ရှင်မင်းကြီးလိုရာစုကိုတောင်းပါလို့ပြောထားတဲ့အဲ့ဒီစကားတည်ထားပြီးတော့တပည့်တော်ကိုဒီစုပဲပေးသနာပါဖေယဒုရိယတကြိမ်ပြန်၍စုတောင်းတဲ့အခါမှာထူးခြားတဲ့ဇာတ်ကားလေးတစ်လုံးပါလာတယ်။ရှင်မင်းကြီးဖရာရထားတဲ့ကျွန်တော်မျိုးရဲ့အတ္တကိုလည်းပဲရထားတဲ့ကျွန်တော်မျိုးရဲ့ဘဝရထားတဲ့ကျွန်တော်မျိုးရဲ့အတ္တကိုလည်းပဲအမြုံလိုအသုံးမကျအမြုံလိုအသုံးမကျပဲနဲ့အချိန်ကုန်ဆုံးရပါလိမ့်မဖြစ်ရလေအောင်ရာထားတဲ့ကျွန်တော်မျိုးရဲ့အတ္တဒီကိုကောင်းမွန်စွာအသုံးချနိုင်ဖို့အတွက်ယရနာသုံးပါးရဲ့ဝေယဝိသကိုဆောင်ရွက်ခွင့်ပေးတော်မူပါဖေယားပြောပါရဲ့ဝေယဝိသရာထားတဲ့ဒီဘဝကြီးတဲ့အမြုံမဖြစ်ရလေအောင်ပဲဘယနာပြေသာရေရာထားတဲ့ဒီဘဝကြီးအတ္တဒီကိုဘာမဖြစ်ရအောင်လဲအမြုံမဖြစ်ရလေအောင်ပြောပါမကြည့်ရလေအောင်တိုင်းရင်းသမီးတွေတိုင်းရင်းပြည်ရာကိစ္စတွေနဲ့ချိန်ကုန်သွားရမယ်ဆိုရင်ရထားတဲ့ဒီဘဝကြီးဟာဘာမှအသုံးမကျဘူးခင်ဗျာတဲ့အမြုံကြီးလိုပဲကုန်သွားမှာတဲ့ဘဝဘာမှအသုံးမကျပါဘူးဒါကြောင့်အသုံးကျတဲ့ဘဝကြီးရရအောင်ရ
ယရနာ၃ပါးရဲ့ဝေယဝစ္စကိုဆောင်ရွက်ပြည့်ပေးပါဆိုတဲ့ဒီစုတောင်းစကားလေးဒီနှလုံးသားလေးဟာတို့အတွက်မှတ်သားဖို့မကောင်းဘူးလားမှန်ပါဗျာ။ယာနာတဲ့ဘဝမှာယရနာ၃ပါးရဲ့ဝေယဝစ္စကိုမှဆောင်ရွက်ပြည့်ပေးပါရင်အဲ့ဒီဘဝကြီးအတုံးကြတာတဲ့လားအတုံးမကြဘူးတဲ့လားမှန်ပါဗျာ။ခရီးရဲ့အနာမမနေရရင်ဘုရားစကားတွေကိုမကြားရရင်တန်ခါဝေယဝစ္စတွေကိုမှဆောင်ရွက်ပြည့်မရတဲ့ဘဝဟာအမြုံကြီးလိုပဲတဲ့ဘာမှအတုံးမကြတဲ့ဘဝမျိုးမို့လို့ဖယားတမီးတော်ဘဝကိုအတုံးကြအောင်အတုံးချခြင်းတဲ့အတွက်ယရနာ၃ပါးရဲ့ဝေယဝစ္စကိုဆောင်ရွက်ပြည့်တော်မူပါဖယားလိုသူတော်ကောင်းနှလုံးသားနဲ့ကောင်းစွာမသွေးဆုတောင်းခဲ့ပါပြီတတိယန္နာပိသယိပြောသမဘာဝေယဝိသကိုဆောင်ရွက်ဖို့ယန္နာသုဝါယေဝိသပါစ။ဒီနေရာမှာသူမနာမေနာရဲ့နှလုံးသားလေးကိုမြင်အောင်ကြည့်။တာယိသမီးရဲ့စီဝါယေတာယိပညာတွေနဲ့သာချိန်ကုန်နေရတဲ့ဘဝကြီးဟာသုံးကြဘူးခရားတဲ့ကိုယ့်အတွက်ငြင်းငြင်းချမ်းချမ်းစဉ်းစားစရာငြင်းငြင်းချမ်းချမ်းအလုပ်လုပ်စရာငြင်းငြင်းရခဏဆိုတာယန္နာသုဝါယေအနာမှာနေမှရမှာဗျာဒါကြောင့်တပည့်တော်ဘဝအသုံးကြအောင်တပည့်တော်ဘဝတကယ်ငြိမ်းချမ်းရအောင်ကျရနာသုံးပါးရဲ့နာမှာနေခွင့်ပေးတော်မူပါဘုရားဆိုတဲ့ဒီသူတော်ကောင်းနှလုံးသားလေးဒီတို့အတွက်တန်ဖိုးထားဖို့မကောင်းဘူးလားမှန်ပါဗျာတို့စဉ်းစားကြည့်ပေါ့ယရနာသုံးပါးမိကိုနေရတဲ့အချိန်နဲ့ကိုလင်ကိုမယားကိုသားကိုသမီးစီဝါရှာလုံးလုံးလူအောင်လောကဒီမိတ်ဆွေတကယ်ချင်းပေါင်းသင်းနေတဲ့တော်လာပြောပါပြီးတော့စားတော့နေရတဲ့ဒီအချိန်ဒီနဲ့ယရနာသုံးပါးရဲ့အနာမှာနေရတဲ့ဒီဘဝလေးဟာဘလောက်တော်ကွာသလဲလို့စဉ်းစားပြီးဘဝကိုတုံးကြအောငခမဲတော်မင်းတရားကြီးစီကနေပြီးတော့သူမနာမင်းသားဘာအတွက်ဆုတောင်းလဲယရနာ၃ပါးဝေယဝစ္စာပြောပါအတွက်ဆုတောင်းတယ်လေယရနာ၃ပါးဝေယဝစ္စာပါဘုရားအဲ့တော့ခမဲတော်မင်းတရားကြီးလည်းမင်းသားပြောတဲ့ဒီစကားစိတ်ထဲမှာနှလုံးသားထဲမှာစဉ်းစားဟုတ်တာပေါ့တိုင်းပြည်တစ်ခုကိုဥဆောင်နေတဲ့ဘယင်တော်အနေနဲ့ပြောတဲ့စကားတရားမှာပေါ့ကဲကောင်းပြီငါသားမင်းရဲ့နောင်တော်ကြီးဖယားကသာခွင့်ပေးတယ်ဆိုရင်အဲ့ဒီစုကိုယူစေတဲ့
နောင်တော်ကြီးဘုရားကသာမင်းတောင်းတဲ့အဲ့ဒီစုကိုလက်ခံတဲ့ဝေယဝစ္စဝါရင်းသုံးနာပတ်လုံးမှာမင်းပြင့်တဲ့နေရာကိုကြွမင်းမင်းပြုစုစောင့်ရှောက်တဲ့ဝေယဝစ္စတွေကိုဘုရားရှင်ကိုတော်မြတ်ကသာလက်ခံမယ်ဆိုရင်တောင်းတဲ့စုကိုပါလုပ်စေတဲ့လေယူစေစုတောင်းတဲ့အတိုင်းမပေးဘူးလားပေးပါရဲ့ခမဲတော်မင်းတရားကြီးစီကအဲ့ဒီစုစကားရပြီဆိုတာနဲ့တရားနဲ့သူမနာမင်းသာဘုရားရှင်ကိုယ်တော်မြတ်ကြီးတရင်သုံးနေတဲ့ကြောင်းတိုက်ကိုသွားပါလေမင်းကြီးမင်းသားအရှင်ရတဲ့တယောက်မှမပါပဲနဲ့သူမနာမင်းသာတယောက်ခဲမြတ်စွာဘုရားတရင်သုံးတဲ့ကြောင်းကိုသွားပါလေသူမနာမင်းသာကြောင်းကိုရောက်သွားတဲ့အခါဆန်းစားပြီးတော့နေ့လေနားနေတဲ့အချိန်ဒီလေသတ္တနာကြီးကြောကြောတနာကြီးဒီဘဝဉ္ဇဉ်တော်ပြစ်မှာပေါ့သူမနာမင်းသားမရောက်ခင်လေးမှာပဲမြတ်စွာဘုရားကကြောင်းဆောင်နဲ့ဝင်ပြီးတော့နားရောမဲ့အချိန်ကိုရောက်သွားတယ်တန်ဃာတော်ဒီလိုဇောင်းတန်းထဲမှာဓမ္မယုံထဲမှာစုဝေးနေကြတာကိုတွေ့ရသေးတယ်ဟာမြတ်စွာဘုရားရဲ့ညီတော်မင်းကြီးရဲ့အသာသူမနာမင်းသားလာတယ်ဆိုတော့တန်ဃာတော်တွေကနှုတ်ဆက်ကြတယ်စကားပြောကြတယ်မင်းသားဘာကိစ္စနဲ့လာတယ်လဲမေးထားတယ်ပေါ့အရှင်မြတ်တို့ခရာတပည့်တော်နောင်တော်ကြီးဖရာကိုခူးမျောခြင်းလို့လာကြတာပါဖရာအရှင်မြတ်တို့ခရာတပည့်တော်နောင်တော်ကြီးဖရာကိုခူးမျောခြင်းလို့လာတာပါဖရာအဲ့ဒါတပည့်တော်ကိုနောင်တော်ကြီးဖရာကိုခူးရအောင်ဆောင်ရွက်ပြုတော်မူကြပါဖရာဆိုတော့တန်ဃာတော်ကြီးပြောကြတယ်မင်းသားငါတို့ဟာဖရာရှင်ကိုတော်မြတ်ကြီးကိုအချိန်တိုင်းခူးခွင့်ရတဲ့အခွင့်အရေးတို့မှမရှိဘူးတန်ဃာတော်များကပြန်လျှောက်ကြပါれတရားနာပြေသရေပါれလည်းဟိငါတို့၏တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုဘယ်လိုခွင့်ရတဲ့အချိန်တိုင်းဘူးနိုင်တဲ့အခွင့်အရေးပြောပါれဟိအချိန်တိုင်းပြောပါれဟိအချိန်တိုင်းဘုရားရှင်ကိုယ်တော်မြတ်ကြီးကိုအချိန်တိုင်းမှာအလိုရှိသလိုဘူးနိုင်တဲ့အခွင့်အရေးငါတို့မှမရှိဘူးဒါဆိုရင်အရှင်ဘုရားအဲ့လိုအခွင့်အရေးရတဲ့တန်ဃာတော်များတပါးတည်းမရှိဘူးလားဆိုတော့တပါးရှိတယ်။အဲ့ဒီယဟန်ဘယ်မှာနေတယ်လဲဘုရားအဲ့ဒီယဟန်ဘွယ်ညီဘယ်လိုခေါ်တယ်လဲဘုရားဘုရားရှင်ကိုယ်တော်မြတ်ကြီးကိုအချိန်တိုင်းအလိုရှိတိုင်းမှာဖူးမြော်ခွင့်ရတဲ့အဲ့ဒီယဟန်ထံကိုတပည့်တော်ကိုပို့ပေးတော်မူပါဘုရားဆိုတော့တန်ဃာတော်ရှင်မြတ်ကြီးကအဲ့ဒီယဟန်ရဲ့ထံကိုလိုက်ပို့ကြတယ်အဲ့ဒီယဟန်ရဲ့ဘွယ်အမိကလည်းတိုက်တိုက်ဆိုင်ဆိုင်သူ့နာမည်နဲ့တူနေတယ်သူ့မနာမထေပြောပါမထေတဲ့ဟိသူ့မနာမထေပါပြောပါမထေတဲ့ဟိသူ့မနာမထေပါအရှင်သာသူ့မနာမင်းသာဘဒုဗုဒ္ဓရာငါတို့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အနိအပါမဥပဋ္ဌကဘုရားရှင်ရဲ့ဝေယဝစ္စအမှုကိစ္စတွေကိုဆောင်ရွက်နေတဲ့သူ့မနာဆိုတဲ့အဲ့ဒီယဟန်တပါးတည်းသာနေရင်ဘဏပါတယ်လေယဟန်နိုင်ယဟန်နိုင်ဘုပ္ပယရလားတပါးလဲဘုပ္ပယရလားဘာဆိုရင်အကတာဝကမဟာတာဝကယီဒီလာရောအချိန်တိုင်းဘုပ္ပယရဟုတ်ရဲ့လားအလိုရှိတိုင်းမှာမြတ်စွာဘုရားကိုသူတို့စိတ်လိုလက်ရဘူးကျင်တဲ့အချိန်တိုင်းမှာဘုပ္ပယရနိုင်တာဟုတ်ရဲ့လားဒီသာသနာတော်မှာဘုရားရှင်ကိုရောမြတ်ကြီးကိုအလိုရှိတိုင်းစိတ်တိုင်းကြဘူးနိုင်တာဘယ်နှပါပဲရှိတယ်လေသူမနာဆိုရဲအဲ့ဒီယဟန်တပါးပဲရှိပါတယ်လို့ပြောကြသူမနာမင်းသားကိုသူမနာယဟန်ရဲ့အထံကိုပို့ပေးတယ်မင်းသားရဲ့နာမည်နဲ့ယဟန်ရဲ့နာမည်နဲ့တူမနေဘူးလားတူပါရဲ့ခင်ဗျာကဲအရှင်သာဘာကြောင့်လာတယ်လဲဆိုတော့တပည့်တော်ဖရာအကိုတော်ဖရာကိုခူးရင်လို့ပြောပါလို့လာတယ်ခင်ဗျာဒါပေမဲ့လာတဲ့အချိန်ကဖရာခူးတဲ့တာမန်ဖရာခူးတဲ့အချိန်ဟုတ်ရဲ့လားဟုတ်ပါဘူးဖရာရှင်ဘုရားတက်ကြီးဘာလို့တဲ့အချိန်ကိုဖြစ်နေလဲအနာယူမဲ့အချိန်မျိုးဖြစ်နေလို့ခင်ဗျာတဲ့တတိတော်တတိလုံးကုန်အောင်လည်းမဆောက်ဆိုင်ကြပါဘူးဖူးကျင်တဲ့စိတ်တရားနဲ့သိပ်ပြင်းကြလွန်းနေလို့အခုပဲဖူးတွေ့ဝင်ရရင်ဖူးကျင်လွန်းလို့ပါခင်ဗျာဒါကြောင့်မို့လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုစိတ်တိုင်းကြအလိုရှိတိုင်းဖူးလို့ရတဲ့အရှင်ဘုရားကတတိတော်ကိုခင်ဗျာဖူးဝင်ရအောင်ဆောင်ရွက်ပေးတော်မူပါခင်ဗျာပြောပါလို့ဝင်ရအောင်ပြောပါလို့ဝင်ရအောင်ဖရာကိုယ်ပဲရအောင်ဆောင်ရပြေတော်မူပါဖရာသူမနာယဟန်သူမနာမထေမင်းသားရဲ့ဇကားကိုကြားတယ်ပြီးတဲ့အခါဘုရားနာပိသက်ရေမြတ်စွာဘုရားရဲ့
ကန္နာကုတီတိုက်ခဲကိုဝင်တယ်ဝင်သွားတဲ့အခါမှာရိုးရိုးမဝင်ဘူးတကိုးနဲ့ဝင်တယ်ဘယ်လိုဝင်ကြလဲဟဲ့တကိုးနဲ့ဝင်ပါဗျာသူသရင်သုံးနဲ့ကြောင်းနဲ့မြတ်စွာဘုရားသရင်သုံးနဲ့ကန္နာကုတီတိုက်တာအနည်းငယ်လေးအလံဝေးတယ်အဲ့ဒီကြောင်းနဲ့ကြောင်းရဲ့ညာမှာရှိနေတဲ့မြေပြင်ကြီးကိုရေပြင်ကြီးလိုမြင်အောင်ဖန်ပြီးလိုက်တယ်မြေပြင်ကြီးကိုဘာမြင်လို့ဖြစ်အောင်ဖန်ပြီးသလဲဒီတော့အဲ့ဒီရေထဲကနေငုတ်ဆိုးသွားပြီးတော့မြတ်စွာဘုရားရဲ့ကန္နာကုတီတိုက်ခဲကိုသူ့ဝင်တယ်ဟဲ့သူ့မနာဘာကြောင့်ကိစ္စရှိလို့လဲဆိုတော့ရှင်ဘုရားရဲ့ညီတော်ဘုရားတဲ့သူ့မနာမင်သာဘုရားကိုရအောင်လာပါတယ်ဘုရားအလွန်ဖူးမြော်ကြည်ညိုလွန်းနေတဲ့သူ့ရဲ့တရားဘုရားကိုရှင်းရောက်သောအခါရှင်ဘုရားမနာသေးပဲတဲ့အခုခံမအောင်ဘုရားလို့မြတ်စွာဘုရားကိုသွားပြောက်ဘူးလားဆောက်ပါဗျာဥပထာကအလဝဲကျွေးဖြစ်တဲ့ဒီယဟန်ကရှောက်ထားတဲ့အခါဘုရားရှင်ကိုယ်တိုင်ကရှင်သာသူမနာဒါဆိုရင်ငါအကြောင်းရဲ့အပြင်းမှာနေရာခင်မှာအကြောင်းရဲ့ဘယ်မှာလဲဒီအပြင်းမှာပါဗျာအကြောင်းရဲ့အပြင်းမှာနေရာခင်ဆိုတော့သူမနာယဟန်အစောကအတိုင်းပဲကြောင်းလိုက်ခဲကနေပြီးတော့တကိုးနဲ့ရည်ပြင်းကြီးတွေကပြန်လာတယ်သူကြောင်းတော်ပေါ်မှာရှိနေတဲ့အခင်းကိုယူတယ်ဘုရားရှင်ကိုတော်မြတ်ကြီးသရဲသုံးဖို့ရန်အတွက်ကန္ဓာကုတိတိုက်ကြောင်းရဲ့အပြင်မှာမာပါလို့တလဲဟိနေရာခင်းတယ်ပြောပါလို့တလဲဟိနေရာခင်းပါဘုရားအဲ့တော့သူမနာဘယင်သားဒီယဟန်ရဲ့တကိုးကြီးပုံကိုရောသူမမြင်ရဘူးလားမြင်ပါဘူးဒီယဟန်ရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့အကျွမ်းဝင်ပုံကိုရောသူမမြင်ရဘူးလားမြင်ပါဘူးဒီယဟန်ရှောက်ထားလိုက်တဲ့အခါဘုရားရှင်ကိုယ်တော်မြတ်ကြီးကကဲကွာဒါဆိုလဲကူးမြော်ကြည်ညိုစေဖို့လို့မြတ်စွာဘုရားကဒီယဟန်ရဲ့ဇကားကိုမလွန်ဆန်မဲနဲ့အခုမြော်ခန္ဓာကိုရောသူအားမကြဘူးလားအားကြပါရဲ့ဘုရားအိုးသိအားကြဗျာကောင်းတာပဲတကိုးလဲသိကြီးတဲ့ယဟန်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့လည်းပဲသိရင်ဒီကြောင်းဝင်တာပဲလို့နှလုံးသားထဲမှာအားမကြဘူးလားအားကြပါဘူး။ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ခံကိုယ်တော်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုသူဖူးမြော်ကြည်ညိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုဖူးမြော်ကြည်ညိုရင်းနဲ့ခြောက်ထားပါတယ်မြတ်စွာဘုရားတပည့်တော်ကြောင်းလိုက်ကိုရောက်လာပါတယ်ဘုရား။လာရတဲ့ကြောင်းကြီးခြောက်ထားတဲ့ကြောင်းနဲ့ရောက်လာတော့တန်ဃာတော်တွေများစွာနဲ့တွေ့ရပါတယ်ဘုရားတွေ့ရတဲ့အဲ့ဒီတန်ဃာတော်တွေကငါတို့တွေတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအချိန်တိုင်းအလိုကျစိတ်တိုင်းကြဘိုးဝင်မရကြစိတ်တိုင်းကဘိုးဝင်ရတာကဒီယဟန်တော်ရဲ့သာရှိပါတယ်ဆိုပြီးတော့တပည့်တော်ကိုသူမနာယဟန်ရဲ့ခံကိုပို့ပေးပါတယ်ဖေယအကြောင်းဆုံးအကုန်ဆောက်ပြတယ်ပြီးတော့သူမေးတယ်အရှင်ဘုရားတဲ့သူမနာဆိုတဲ့ဒီယဟန်ဘုံတကူလည်းသိကြည့်တယ်သာသနာတော်နဲ့လည်းအလုံးအကျွမ်းဝင်တယ်ပြောပါနဲ့လေဟိသာသနာတော်နဲ့ပြောပါနဲ့ဟိဒီနေရာမှာသာသနာနဲ့အကျောင်းဝင်တယ်တဲ့တပတ်ကတန်ဃာတော်တွေနဲ့အလွန်အကျောင်းဝင်တဲ့တန်ဃာတော်တွေရဲ့လေးစားရှိတဲ့ပုဂ္ဂိုလ်ရတယ်တပတ်ကမြတ်စွာဘုရားရဲ့ရှိခင်အားကိုးမှုကိုရတယ်အဲ့ဒီနှစ်ဖက်လုံးစုံသွားအောင်လို့ဘာနဲ့အကျောင်းဝင်တယ်လို့ပြောတာလဲသာသနာတော်နဲ့အကျောင်းဝင်တယ်ပြောပါနဲ့သာကြဘူးလားသိပြီးတော့ကြီးညိုအားကြတာတွေမဖြစ်ကြဘူးလားမြတ်စွာဘုရားကိုယ်တိုင်ကရောရှိခင်အားကိုးမှုတွေမရှိဘူးလားသုမနာယဟန်ပြောတဲ့စကားကိုမလွန်ဆန်မဲ့တဲ့အလိုလိုက်ပြီးတော့မလေးစားဘူးလားဒါကြောင့်တန်ဃာတော်တွေဘက်ကရောမြတ်စွာဘုရားဘက်ကရောနှစ်ဖက်စလုံးပတ်သွားအောင်လို့ဘယ်လိုပြောလိုက်တယ်လဲသာသနာတော်ပြောဘယ်လိုပြောလိုက်တယ်လဲအရှင်မယသူမနာဆိုတဲ့ဒီယဟန်သာသနာတော်နဲ့အလုံးကိုဘာဖြစ်ပုံရတယ်အကျွမ်းဝင်ပုံရတယ်ပြောဘာဖြစ်ပုံရတယ်ကျွမ်းဝင်ပုံရပါဘူးမြတ်စွာဘုရားကညီတော်တဲ့သိမ့်မှန်တာပေါ့ဒီသာသနာတော်တစ်ရက်လုံးမှာအကျွမ်းအဝင်ဆုံးဟာအဲ့ဒီသူမနာယဟန်ပဲကွာလောက်ရှိပြီးတော့မြတ်စွာဘုရားကိုလည်းကြည်ညိုသူမနာယဟန်ကိုလည်းသူအားကြပေါ့ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုလာတဲ့အကြောင်းကြီးလျှောက်ထားတယ်ခမဲတော်မင်းတရားကြီးစီမှာစုရလာခဲ့တဲ့အကြောင်းကိုလျှောက်ထားတယ်ဘုံတော်ကြီးတော်မူသောမြတ်စွာဘုရားဝါတွင်သုံးလပတ်လုံးဖရာတပည့်တော်တဲ့ပြုစုလုံတွေးတဲ့ပစ္စည်းလေးပါဝေယဝစ္စာကိုအလုံးခံတော်မူပါဖရာလို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုလျှောက်ထားပါတယ်တရက်တရက်ထဲပြုမာလဝါတွင်သုံးလလားဝါတွင်သုံးလပါဘုရား
ဘာရင်းတော့မလို့အလူဆန်တော်မူပါဗျာဆိုတော့မြတ်စွာဘုရားကလည်းသဘောတူတယ်ပေါ့အဲ့တော့အရှင်ဘုရားတပည့်တော်ဘာတွေကာလမရောက်သေးခင်ပြောပဲမရောက်သေးခင်နဲ့ဒီကနေ့ကိုပဲတိတ်လူကျင်စိတ်တွေဖြစ်လုံးလို့ဘုရားတဲ့မနက်ဖြန်ကစပြီးတော့ခုနှစ်ရက်တိုင်းတိုင်းလူဘုရားစီအောင်မနက်ဖြန်ကစပါနေရက်တဲ့မနက်ပြန်ကစပြီးတော့ခုနှစ်ရက်တိုင်းတူရစီအောင်ဆိုတော့လေမြတ်စွာဘုရားကလည်းလက်ခံတယ်။ယာယီမန္တကြီးအကြီးကြီးထိုးပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွာတန်ဃာတော်တသိန်းကိုလူပါတယ်။တန်ဃာတော်ဘယ်လောက်လဲဟိ။ဘယ်နှစ်ရက်လူတာလဲဟိ။ခုနှစ်ရက်တိုင်းဆန်းတင်ကံကြောင့်စေပစ္စည်းလေးပါးတွေကိုအာပါတရသူမလူရန်လား။အဲ့လိုခုနှစ်ရက်တိုင်းလူရန်နေကြရင်လည်းခုနှစ်ရက်တိုင်းလူရန်နေတယ်အဲ့ဒီအလူပွဲကြီးမှာဘာပဲလူလူတဲ့ဖရာကိုလည်းကြည်ညိုတယ်သူမနာယဟန်ကိုလည်းအားကြတယ်ပြောပါဦးလဲအားကြတယ်လေသူမနာယဟန်စိတ်ထဲမှာသူစဉ်းစားတယ်အော်ဒီကနေ့လူရတဲ့ဒီကောက်ဖို့တွေဒီသူမနာယဟန်လို့ဖြစ်ရင်ကောင်းပါပဲဆွမ်းလူလည်းသူမနာယဟန်လို့ဖြစ်ရင်ကောင်းပါပဲသင်္ကန်းလူရင်လည်းသူမနာယဟန်လို့ဖြစ်ရင်ကောင်းပါပဲဖရာကိုဆွားကနေရင်လည်းကြည်ညိုနေရင်လည်းသူမနာယဟန်လို့ဖြစ်ရင်ကောင်းပါပဲသူမနာယဟန်လို့ဖြစ်ရင်ကောင်းပါပဲလို့စိတ်ထဲမှာညွတ်သွားပြီးတော့လူတိုင်းလူတိုင်းမှာဘယ်ယဟန်ကိုအားကြသူမနာယဟန်ပြောဘယ်ယဟန်ကိုအားကြဆိုသမားဟိလူနေတော့မှာညပါစုတောင်းတဲ့အတိုင်းရတတ်တာလူနေတော့မှာစိတ်ညပါစုတောင်းတဲ့အတိုင်းရတတ်တာလူနေတော့မှာစိတ်ညပါစုတောင်းတဲ့အတိုင်းရတတ်တာသောဟိလူနေတော့မှာစိတ်ညွပါစုတောင်းတဲ့အတိုင်းရတတ်တာသောဟိလူနေတော့မှာစိတ်ညွပါစုတောင်းတဲ့အတိုင်းရတတ်တာလူနေတော့မှာစိတ်ညွပါစုတောင်းတဲ့အတိုင်းရတတ်တာလူနေတော့မှာညွရမယ်လေလူရမာလာအာယုပြုထားပြီးလူရမာလာအာယုပြုထားပြီးပါဆန်းလေးလောင်းနေရင်လည်းမိဘလိုချင်တာဆိုရင်ဘာလို့စိတ်ညွတ်တာပန်းလူမလားရေချမ်းလူမလားသင်္ကန်းလူမလားကျောင်းကြီးတွေလူမလားဆေးရုံကြီးတွေလူမလားစီတီပထိုးဘုရားကျောင်းကနေပြင်မလားဘာပဲလူလူဒီလူတဲ့ကုသိုလ်ကောင်းမှုလေးဒုက္ခဒုက္ခတွေကင်းဝေးတဲ့နိဗ္ဗာန်ချမ်းသာရဲ့ထောက်ပံ့ဖြစ်ပါစေနိဗ္ဗာန်ချမ်းသာရဲ့ထောက်ပံ့ဖြစ်ပါစေလို့လူနေသောကာလမှာစိတ်မညွတ်ထားရဘူးလားဩဒီကနေ့တရားဝဲကြီးတွေလူနေတာပေးနေတာတရားတွေနာနေတာဒီကောင်းမှုတွေနေနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေငါတို့တွေဆေးရုံတော်တို့လူတွေပေးနေတယ်လူတွေကောင်းမှုတွေပြုနေတယ်ဖခင်ကြောင့်ကနေဆောက်တယ်ဆွမ်းနေလူတွေသင်္ကန်းနေလူတွေဒီအလူလေးနိဗ္ဗာန်ချမ်းသာအတွက်ထောက်ပံ့ဖြစ်ပါစေလို့လူတွေတို့မှဘာလုပ်ထားရမှာလဲစိတ်ညွတ်ထားရပါမယ်လူတွေတို့ဘာလုပ်ထားရမှာလဲဒီပြောလူရမှာလားစိတ်ညွတ်ပြီးလူရမှာလားဒါတို့အတွက်အာကြအတူယူတို့နှလုံးသားထဲမှာဒီအတိုင်းကျင့်ဖို့မလိုဘူးလားမှန်ပါဗျာလူနေတော့ဘာညွတ်ထားရမယ်ဟိမှန်ပါဗျာအပျော်လွန်ပြီးမေ့မသွားနဲ့မှန်ပါတော့ကလေးများပြီးလဲမေ့မသွားနဲ့စိုးရိမ်စိတ်ကြီးများပြီးလဲမေ့မသွားနဲ့သမေကတော့ဗမလားဘယ်ဘုန်းကြီးမကြွပါမလားအစားတော့ဒီမှာစင်ကြီးပါမလားလူဝဲတန်းပေါ်တွေကမစင်ကြီးပါမလားဓာရီတော့ကများဓာရီတော့ကပွားပြီးတော့နိဗ္ဗာန်ချမ်းသာကိုစိတ်မညွတ်နိုင်ရဲ့အဲ့ဒီအလူတီတာဘိုးရှိပါမလားဟဲ့ရှိပါဗျာဘာလို့နိုင်ရမှာလဲစိတ်ညွတ်နိုင်ရမယ်ပြောဘာလို့နိုင်ရမယ်စိတ်ညွတ်နိုင်ရမှာဗျာဓကမကြီးတို့ဒီစကားလေးမှတ်အာနန္ဒာလောကယသုမနမေသာကသူ့ဘဝနဲ့ယင်းဒီတို့ကိုပြနေတယ်လူနေတော့ဘာလုပ်ကြစိတ်ညူပါဘုရားဥပမာဥပမာစင်မပြပါမလားလက်မပါမလားကောင်းမပါမလားစားလို့မကောင်းမမလားသင်္ကန်းကောင်းရဲ့လားစင်မပြရဲ့လားဆရာတော်ဘယ်ဆရာတော်မှကြောက်ပါမလားဘယ်ဘုန်းကြီးမှစင်ပြပါမလားဒါရင်တော့ကပွားပြီးတော့အာယုန်ညားနေရင်
ဒီအလူတွေဒီအလူတွေလောကတွေကင်းတဲ့အခါမှာဖြစ်ပါစေဒုက္ခတွေကင်းတဲ့အခါမှာဖြစ်ပါစေနေမှာချမ်းသာကိုရောက်နိုင်တဲ့အခါမှာဖြစ်ပါစေလို့နှလုံးသားမှာအာယုံမပြုတ်နိုင်ရင်အဲ့ဒီအလူဒီအကျိုးများမှာလားအကျိုးမများဘူးလားအကျိုးများပါဗျာဒါကြောင့်လူတွေဒုက္ခမှာပါညွတ်ရမှာလဲဟင်ပါညွတ်ရမှာလဲဟင်ပါဗျာဒါကမှကြီးတော်ကြီးမြတ်အဲ့ဒီဇာတ်လေးမိမသွားနဲ့လူခဲ့တာတွေအများကြီးလဲတောက်လဲတဲ့အများ
တဲ့လူတွေတို့မှာစိတ်ကလေးငြင်းငြင်းချာချာကြည်ကြည်နတ်နတ်နဲ့နှလုံးသားမှာအာရုံပြုပြီးတော့ဘဝမှာဒုက္ခဒုက္ခတွေကင်းတဲ့ဆန်းသာအတွက်အထောက်အပံ့ဖြစ်ရင်သိကောင်းပါပဲလို့လူတွေတို့မှာပါလို့ရမှာလေဟင်စိတ်ညွတ်ပြီးအာရုံပြုထားတဲ့ပြီးတဲ့အခါဆုတောင်းရင်အဲ့ဒီစိတ်ညုတ်ပြီးဆုတောင်းတယ်လို့မပြည့်နိုင်ဘူးလားပြည့်နိုင်တာလားပြည့်နိုင်ပါဘူးပြည့်နိုင်တယ်ဒါကြောင့်ခொနရဲ့တိုင်တိုင်ဆွမ်းလူနေတဲ့ဒီခန္ဓာအတွင်းမှာဆွမ်းလူတွေပန်းလူတွေသင်္ကန်းလူတွေရည်ရည်နေလူတွေတရားတွေနားတယ်ဒီအလူတွေဒီဝါရီသူမန္နာမထေလို့သာသနာတော်နဲ့အလွန်အကျွမ်းဝဲတဲ့ယဟန်ဖြစ်ရင်သိကောင်းပါပဲသာသနာတော်မှာအလွန်အကျွမ်းဝဲတဲ့ယဟန်တော်ဖြစ်ရင်သိကောင်းပါပဲလို့နှလုံးသားထဲမှာသူညှို့ကမ်းပြီးတော့အမြဲတမ်းအာရုံပြုမနေဘူးလားမနေပါဘူးဒီလိုနဲ့အလူဘဏ္ဍရပြီးသွားဘဏ္ဍရပြီးသွားပြောဘဏ္ဍရဘဏ္ဍရပါတော့ဝါဆိုဖို့အတော်လိုလေးအောင်ပဲအလူဘွဲကြီး9ရက်ပြီးတော့တရားနာတယ်ပေါ့ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တန်ခါတော်လေးထာမာတရားနာအလူဘွဲကြီးအာရပါရပြုမြတ်စွာဘုရားကိုသူထပ်ပြီးတော့လျှောက်တယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပြီတော်ဖရာတဲ့နန်းတော်နဲ့ဝေးရာကိုသွား၍ပြောပါနဲ့ဝေးရာကိုနန်းတော်ရဲ့ဝေးရာပါဗျာဒီနန်းတော်ကြီးရဲ့အနားမှာရှင်ဘုရားရဲ့ဝေးရာဝိဇ္ဇာကိုဆောင်ရွက်ရရင်တပြီတော်အတွက်အနောက်ချက်ဖြစ်နိုင်တယ်နန်းတော်ကြီးနားမှာနေနေတဲ့အတွက်ကြောင့်တို့ကြောင့်ခဲတော်ကြီးရလဲဟိုဟာခိုင်းကျင်လဲခိုင်းမယ်တရားခိုင်းကျင်လဲခိုင်းမယ်မြို့ကြီးပြားကြီးမှာလုပ်တွေတိတ်များတယ်ဟိုမိတ်ဆွေရဲ့စကားပြောပါဟိုလူနဲ့အလို့ဆောပါနဲ့တပြီတော်အတွက်အနောက်ချက်ဖြစ်နိုင်တယ်ဖရာသူတော်ကောင်းအလုံးလုံးနေဒုံဟာအာလုံးနဲ့ဝေးဝေးနေတာကောင်းတယ်ပြောပါလိုက်ဟိသူတော်ကောင်းအလုံးလုံးနေလုံးကအာလုံးနဲ့ဘယ်လိုနေတာကောင်းလဲဘယ်လိုနေတာကောင်းလဲဝေးဝေးနေတာကောင်းပါဆွေတွေမျိုးတွေအများကြီးအများကြီးအများကြီးအရှိုင်းရံထားပြီးဒီဆွေတွေမျိုးတွေအများကြီးအနာမှာလူရမယ်တန်းရမယ်ဆိုရင်ဖခင်တပည့်တော်အတွက်တောကတွေများစရာရှိတယ်ဖခင်ဒါကြောင့်ပကာတနာမဖတ်ခဲတပည့်တော်လူပဲပြောပါမဖတ်ခဲတဲ့ပကာတနာမဖတ်ခဲတဲ့ပြောပါမဖတ်ခဲတဲ့ပကာတနာမဖတ်ခဲတဲ့ဒါကြောင့်မိစ္ဆာ900တို့မိစ္ဆာ1000တို့ဆိုတာဒီနည်းနဲ့ဒီနေရာမှာစဉ်းစားဖို့ကောင်းတယ်။ဟာများလေလေများလေလေတောကလေများလေလို့လို့ခရားတဲ့စိတ်အေးလက်အေးလေးလူရစေဘယ်လိုလူရစေတဲ့များလေလေများလေလေသောကလေများလေလေမို့လို့စိတ်အေးလက်အေးတူရစေဗျာတဲ့နန်းတော်ရဲ့အနီးကားမှလည်းတပည့်တော်မနေခြင်းဘူးဒါကြောင့်ခမဲတော်ကြီးကရွာစားအဖြစ်ပေးထားတဲ့ဒီဟန်တာဝတိမင်းတွေကြီးကနေပြီးတော့ယူဇနာ120ဝေးတဲ့အဲ့ဒီရွာလေးမှာသွားပြီးတော့တပည့်တော်နေပါမယ်ခရားအရှင်မရလည်းပဲအဲ့ဒီရွာလေးမှာကြွ၍ဝါဆိုပေးတော်မူပါခရားအဲ့ဒီရွာကလေးမှာရှင်ဘုရားနဲ့တန်ခါတော်တို့အတွက်ကျောင်းတော်နေအတိအတိဆောက်လုပ်ပြီးတဲ့အခါတပည့်တော်ပြင့်လိုက်ပါမယ်ခရားအရှင်ဘုရားကတပည့်တော်ပြင့်တဲ့အခါကြွရောက်လို့လာပြီးတော့ဝါဆိုဝါကဲ့၍တပည့်တော်အတွက်ကုသိုလ်အခွင့်အရေးပေးသနာတော်မူပါခရားပြောပါခွင့်ရတဲ့ပြောပါခွင့်ရတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းသဘောတူတယ်သူမနာမင်းသာခမဲတော်မင်းကြီးရဲ့ဌာမဆောင်ပါတယ်ရှင်မင်းကြီးအဲ့ဒီရွာလေးမှာသွားပြီးတော့ဝေယဝိဆာလုပ်ကြရစီအရင်ဆုံးမြတ်စွာဘုရားနဲ့တဏ္ဍာရောတို့အတွက်သင့်တော်တဲ့ကြောင်းကံတွေကိုဆောက်အောင်ပဲပြီးသွားတဲ့အခါခမဲတော်မင်းပြားကြီးစီကိုအကြောင်းကြားပါမယ်အဲ့ဒီအခါကျရင်ခမဲတော်မင်းပြားကြီးကသားတော်ရဲ့ကိုစားမြတ်စွာဘုရားကိုဆောက်ထားပြီးတော့ပင့်ပေးတော်မူပါဘုရားလို့ခမဲတော်မင်းပြားကြီးကိုလည်းဆောက်ထားပြီးတော့သူအပိုင်စားရတဲ့အဲ့ဒီရွာလေးမှာသွားပြီးကြောင်းဆောက်တယ်ဘလောက်ဝေးသလဲယူဇနာ120ဒီကြီးတော်ကနေဘလောက်ဝေးသလဲတယူဇနာတယူဇနာမှာမြတ်စွာဘုရားနဲ့တန်ခါတော်ကြီးနားဖို့တကြောင်တကြောင်ဆောက်သွားတယ်ယူဇနာ120ဆိုတော့ကြောင်းမဘလောက်ဆောက်သလဲ120ကြောင်းမဘလောက်ဆောက်သလဲ120ပါဘုရားပ
ီးတော့သူရတဲ့အဲ့ဒီရွာလေးကိုသွားပြီးတော့အဲ့ဒီရွာလေးမှာအလွန်ကျယ်ဝန်းတဲ့ဥယျာဉ်ကြီးတစ်ခုကိုဝယ်လိုက်တယ်အဲ့ဒီဥယျာဉ်ကြီးရဲ့ပိုင်ရှင်ကသောဗနာတဲ့ဥယျာဉ်ကြီးရဲ့ပိုင်ရှင်နာမည်ကဘယ်သူလဲသောဗနာပါဗျာသောဗနာဆိုတဲ့တစ်သိန်းကြီးပိုင်နဲ့ဥယျာဉ်ကြီးကိုဝယ်အဲ့ဒီဥယျာဉ်ကြီးထဲမှာကြောင်းဆောက်မြတ်စွာဘုရားနဲ့တန်ဃာတော်တသိန်းအတွက်လုံလောက်တဲ့ကြောင်းကြီးရပါပြီပြီးပါပြီလဲဆိုတော့ဘယင်ကြီးခံကိုအကြောင်းကြဘယင်ကြီးကိုယ်တိုင်ကဖရာရှင်ကိုတော့မြတ်ကြီးစီကိုသွားလို့ဘုံတော်ကြီးတော်ကိုတော့မြတ်စွာဘုရားရှင်ဘုရားရဲ့ကြီးတော်သူမနာမင်းသားကတယုဇနာတယုဇနာလည်းရင်တကြောင်းကြတကြောင်းကြရှင်ဘုရားနာဖို့အတွက်ကြောင်းကောင်းနေလဲဆောက်လို့လို့ပြီးပါပြီဘုရားသူအပိုင်စားရတဲ့အဲ့ဒီရွာလေးမှာလည်းပဲသောဗနာဥယျာဉ်ကြီးထဲမှာတက်အရှင်ဘုရားနဲ့တန်ခါတော်တသိန်းအတွက်ကြောင်းတော်နဲ့ဆောက်လုပ်လို့ပြီးပါပြီဖေယဘုံတော်ကြီးတော်မူသောမြတ်စွာဘုရားနောက်ပါတန်ခါတော်များတို့နဲ့တကွာအဲ့ဒီရွာကိုကြွရောက်ရင်ဝါဆို့ဝါကပ်ပြီးတော်မူပါဖေယလို့ကောင်းစွာမသွေပင်လျှောက်တော်မူခဲ့ပါပြီတတိယနာဘိဇာယေတော်မဲ့ပြောကြသောဘုရားရှင်ကိုယ်တော်မြတ်ကြီးသူမနာမင်းသာဆောက်ထားတဲ့အဲ့ဒီရွာမှာပါလို့ပြီလေဝါစုံပြီပြောပါလို့ပြီဝါစုံပါဘုရားပိယုဇနာတကြောင်းနဲ့တကြောင်းတိုင်းမှာနာယုဇနာ120ခေအောင်ခရီးသွားပြီးတော့တန်တာတော့တသိန်းနဲ့တကွာညီတော်သူမနာမင်းသာဆောက်လုပ်တဲ့အဲ့ဒီရွာအကြောင်းလေးသောဗနာဥယင်ကျောင်းကြီးမှာမြတ်ဗုဒ္ဓသည်ဝါစုံဝါကတ်တော်မူပါတယ်ဝါတွင်ဗန္နလလည်းဖြင့်ဘုံလာဗန္နလလည်းဘုံလာပါဗျာဒီနေရာမှာသုမနာမင်းသားရဲ့နှလုံးသားတစ်ခုတို့အတွက်အရေးတကြီးတို့လိုပါလိမ့်မယ်အကမကြီးတော်ကြီးမြတ်သေချာနားထောင်ပါဗျာသုမနာမင်းသားရဲ့တို့အတွက်ယူရမယ်သုမနာမင်းသားရဲ့နှလုံးသားလေးပေါ့လူတဲ့နေ့မှာမြတ်စွာဘုရားနဲ့တန်ခါတော်တွေဝါဆိုပြီးဆိုတဲ့နေ့မှာသူ့ရဲ့ဇနီးမယားကြီးသူရဲ့ဇနီးမယားသားတွေတအိမ်လုံးအကုန်လုံးကိုအစည်းအဝေးခေါ်လိုက်တယ်ပြီးတော့သူတိုင်နေတယ်ဟေးမြတ်စွာဘုရားဆိုတာဟာကုသိုလ်ဘုအတွက်ကိုပဲရှင်းရောက်တာဘာအတွက်ပဲရှင်းရောက်တာလဲကုသိုလ်ဘုပဲဖြစ်ပါဗျာကျောင်းကောင်းကောင်းကြီးနေရင်လို့ဒီပါကိုလာတာဟုတ်သလားဟုတ်ပါဗျာစားကောင်းကောင်းနေစားရင်လို့ဒီပါလာတာဟုတ်သလားဟုတ်ပါဗျာနေပြီးတော့မှဒီကကိုကောင်းတာတွေမရနိုင်ဘူးလားဒီနေရာကိုလာလာဒီတခြားအတွက်လာလာလားကုသိုလ်တွေသိရင်လို့လာလာလားကုသိုလ်တွေသိရင်လို့ပါဗျာဒါကြောင့်ကုသိုလ်ရအောင်ယူမယ်ပြောပါရအောင်ယူမယ်ပြောပါရအောင်ပါဗျာအဲ့တော့မြတ်စွာဘုရားနဲ့တန်ခါတော်တွေစောင့်မလေ့ဟင်းရအောင်ဘယ်လိုဆောင်ရွက်ပေးတာငါကတော့မြတ်စွာဘုရားတရင်သုံးတဲ့ဒီကြောင်းတိုက်မှာပဲအနိကဝေယဝဆလုပ်ပြီးနေမယ်အနိကမလုပ်ပြီးနေမယ်ဝေယဝဆအဲ့ဒီလိုဝေယဝိဆာလုပ်တဲ့အခါမှာကုသိုလ်ပြုနေတော့မှာတဲ့စိတ်လဲရှင်းရအောင်ပြောပါလဲရှင်းရအောင်စိတ်လဲရှင်းရအောင်ကုသိုလ်ပြုနေတော့မှာဗာလဲရှင်းရအောင်စိတ်လဲရှင်းရအောင်အဝိအစာလဲရှင်းရှင်းလေးပဲဝိပယစီကွာတဲ့အဝိအစာလဲဗာလေးပဲဝိပယစီမြတ်စွာဘုရားနဲ့တန်ခါတော်တသိန်းလုံးမှာငါလုံးတဲ့အလူကြီးမိကြီးမင်းသားတွေလည်းအများကြီးလာနေမှာတထေးတကျော်ကြီးတွေလည်းလာနေမှာငါသိန်းတန်အဝဲစားကြီးရှုပ်ခါဆယ်သိန်းတန်အဝဲစားကြီးရှုပ်ခဲ့လို့လာလာကုသိုလ်လုံးတွေတော့ဘာလေးလဲရှင်းရအောင်ဘာလေးလဲရှင်းရှင်းဝိပယစေတောက်တော့ပြောင်းတော့အဆောင်အယောင်လေးနဲ့အဲ့ဒီအဝဲအစားတွေအကုန်ရှုပ်ထားပြီးတော့အယောင်မပြန်းတဲ့တယောင်နဲ့သောအဝဲအစားကိုပဲမဝတ်မယ်။ဘာလို့ပဲမဝတ်မယ်လဲ။ကျောင်းမကြီးတော်ကြီးမြတ်မှတ်ထား။ဘယ်နှယောင်မဝတ်မယ်လဲ။ဖေကုသိုလ်ပြုနေတော့စိတ်ရှင်းရင်တော့ကွာတဲ့။ဒါကြောင့်ငါဘယ်နှယောင်မဝတ်မယ်။တရားပဲပါဗျာ။ပြိုးပြောင်းပြောင်းအယောင်ကြီးပြန်းတဲ့အဝဲအစားတွေကိုဝတ်ရင်တဲ့အဲ့ဒီအယောင်တွေကိုလိုက်ပြီးတော့ဘယ်လိုဝတ်ဖို့လို့ဘယ်လိုအစားဖို့လို့အဝဲအစားကဘယ်လောက်တန်လို့ဒီအဝဲစားတွေပေါ်မှာစိတ်တွေပါတော့ကများတတ်တယ်တဲ့ဒါကြောင့်တရားနဲ့သောအဝဲအစားပဲဝိပယစေလို့စိတ်ထဲမှာမှန်ပြီးတော့မြတ်စွာဘုရားနဲ့တန်ခါတော်တွေကိုပဲတခြားအယောင်မပြန်းတဲ့အဖြူယောင်တတ်တတ်သောအယောင်အဝဲပေါ်သာတော့မဝဲဘူးလားဖြစ်ပါတယ်ရှုပ်တော်မနတ်မဟာစာပြီးနောက်ကိလုပတိလာရင်အဲ့ဒါတရားနဲ့ဝတ်လာရမယ်ဒါသဘောပေါက်ဆိုင်းတော်ဇေဟု
ဟုတ်လားအယောင်ပြန်းတဲ့အဝဲအစားတွေဝိရင်တဲ့စိတ်ပါအယောင်တွေပြန်းကုန်တာတဲ့ဘာပါအယောင်တွေပြန်းကုန်တာလဲစိတ်ပါစိတ်ပါအယောင်တွေပြန်းကုန်တာတဲ့ဒါကြောင့်စိတ်လည်းရှင်းနေလို့အဝဲအစားလည်းရှင်းရှင်းလေးဝိပရစေကွာတဲ့မြတ်စွာဘုရားနဲ့တန်ဃာတော်တွေလိုပဲအပေါ်အောက်တယောင်နဲ့အဝဲအစားပဲငါဝဲပဲဆိုအဖြူစွတ်စွတ်အဝဲအစားကိုဝိဆေလာတီလာခံယူဆောက်တူပြီးတော့မြတ်စွာဘုရားတရင်သုံးတဲ့အဲ့ဒီကြောက်တိုက်ကြီးမှာဝါတွင်သုံးနာပတ်လို့အနီးကပ်ဝေယဝဆဆောင်ရွက်တယ်အနီးကပ်ဘာဆောင်ရွက်တယ်လဲအနီးကပ်ဝေယဝဆဆောင်ရွက်နေရင်လည်းသုမနာယဟန်ကိုသူနေ့တိုင်းမတွေ့ရဘူးလားဟာတန်ဃာတော်တွေကဘုရားကိုဝေယဝဆတွေအတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုတရားကိစ္စတွေအတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကူးပြောကြည်ညိုဖို့အတွက်ရောက်လာတိုင်းရောက်လာတိုင်းမှာအစင်းပြောင်းဘုရားဆောင်ရွက်ပေးရတယ်သုမနာယဟံဘသူကဆောင်ရွက်ပေးရလဲမြတ်စွာဘုရားဆန်းစားဖို့မြတ်စွာဘုရားရဲ့ကျမ်းမာရေးကိစ္စမြတ်စွာဘုရားရည်ရှိုးဖို့အဆုံးမြတ်စွာဘုရားရဲ့ဘုဒ္ဓဘုဒ္ဓရာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိစ္စအလုံးစုံကိုဘယ်သူဆောင်ရွက်ပေးရကြလဲသုမနာယဟံဘသူဆောင်ရွက်ပေးရကြလဲဘယ်အချိန်ဘလို့တရားနေရဘယ်သူပိုင်တရားမှမရှိရင်တော့မြတ်စွာဘုရားရဲ့အနာမှာအမြဲတမ်းဘုသူတော်တွေ့နေရကြလဲသုမနာယဟံညင်လုံးလုံးဘလို့နေရဘလို့အချိန်ပြည့်ရောက်ရောက်မြတ်စွာဘုရားဒိဉဏ်ကြွနေတဲ့အခါညင်တဲ့သကောင်မှလည်းသုမနာယဟံကနောက်ကတကောက်ကောက်မပါဘူးလားအိုးလမ်းလျှောက်ကြရောင်းလေးဆိုတော့နောက်ကဘသူပါလဲသုမနာယဟံယေရှုမဟေးဆိုတော့နောက်ကဘသူပါသုမနာယဟံတန်ဃာတော်ရဲ့ဘုရားဖူးရှင်လို့ဆိုတော့ရောဘသူကဆောင်ရွက်ပေးရသာဓကမရိယာဘုရားဖူးရှင်တာဆိုတော့ရောဘသူကဆောင်ရွက်ပေးရတရားနာရင်နာပါဆိုတော့ရောဘသူကဆောင်ရွက်ပေးရအဲ့ဓာတွေကိုကြည့်အဲ့ဓာတွေကိုကြည့်အဲ့ဓာတွေကိုအားကြအဲ့ဓာတွေကိုအားကြ ఓ ငါလည်းပဲသူ့လိုဖြစ်ရှင်လိုက်တာငါလည်းပဲသူ့လိုဖြစ်ရှင်လိုက်တာငါလည်းပဲသူ့လိုဖြစ်ရှင်လိုက်တာဆိုတော့အားကြတဲ့စိတ်ကသူ့နှလုံးသားထဲမှာပို့ပို့ပြီးမခိုင်ပါလာဘူးလားဒါကြောင့်ဝါတွင်သုံးလကာလပတ်လုံးပန်းကြီးကံဆွမ်းစီမိတွေကိုမပြတ်မပြတ်အမြဲမပြတ်လူတန်းတရားနဲ့တော့အဝိကောဝေသဆေပါသောတိလာတို့လုံးလုံးစွာဆောင်ထိန်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဝေယဝိသရေကိုဆောင်ရွက်နေရင်ဖြင့်ငါလည်းပဲသာသနာတော်မှာအလွန်အကျွမ်းဝင်တဲ့ဒီယဟန်တို့တဲ့ဖြစ်ရရင်သိကောင်းမှာပဲဆိုတဲ့မြွတ်တွားအာကြအာယုံပြုတဲ့နှလုံးသားဒီသူစိတ်ထဲမှာမခိုင်ပါလားဘုရားခိုင်ပါပါဒီလိုနဲ့ဝေယဝိသရေကိုဆောင်ရွက်လာလိုက်တာတဒင်ကျွတ်လာဇံရှေရနေကိုရောက်ပါပြီပြောဘယ်ရက်ကိုရောက်ပြီပြောဘယ်ရက်ကိုရောက်ပြီတဒင်ကျွတ်လာဇံ6ရက်ဆိုရင်မြတ်စွာဘုရားနဲ့တန်ဃာတော်တွေနေပြီးတော့ပြန်ကြွားကြတော့မယ်တန်ဃာတော်တွေတခြားပြုရွာကိုသာသနာပြုခရီးသွားကြတော့မယ်တဒင်ကျွတ်လာဇံ6ရက်ဆိုရင်ဝတ်ကျွတ်သွားပြီလေတဒင်ကျွတ်လာဇံ6ရက်ဆိုရင်မလုပ်သွားပြီလေတရင်တို့လမ်းပြမှာကျွတ်လာမဟုတ်ဘူးနာဇံ6ရက်ဆိုရင်ဟောကျွတ်ပြီးသွားလို့ရခရီးကိုချမ်းချမ်းသာသာလွတ်လွတ်လပ်လပ်သွားလို့ရပြီအဲ့တော့မနက်ပါဆိုတန်ဃာတော်တွေသွားလို့ရခရီးသွားရတော့မှာကိုဒါကြောင့်မို့လို့တရင်တို့လာဇံ6ရက်နေ့ပြောပဲနေလဲတရင်တို့လာဇံ6ရက်နေ့မှာတဲ့ဝါတွင်သုံးလပတ်လို့ပြုခဲ့တဲ့ကုသိုလ်တွေအတွက်အမြဝေရည်သက်ချတဲ့ကုသိုလ်ပွဲကြီးအားရပါရမဆန်ရွယ်ဘူးလားဆန်ရွယ်ပါဗျာတန်ဃာတော်ရှင်မြတ်ကြီးရဲ့ရှေ့မောက်ရှေ့မောက်တန်ဃာတော်တသိန်းတို့ရဲ့ရှေ့မောက်မှာသင်္ကန်းတစုံကြစီတစုံကြစီထား၍တဝါရင်းလုံးနဲ့ပုံမြတ်တဲ့ဆွမ်းတွေပြူဒန်းခဲ့ပြီးလိုအပ်တဲ့ပစ္စည်းလေးပါးတွေပြူဒန်းခဲ့ပြီးနောက်ဆုံးရည်သက်ချပွဲကြီးနေ့မှာတန်ဃာတော်ရှင်မြတ်ကြီးရဲ့ရှေ့ရင်တိုင်းရှေ့ရင်တိုင်းမှာဘာလို့ထားပြီးတော့လဲသင်္ကန်းတစုံစီပြောပါဦးထားပြီးတော့လေဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့လက်အတွင်းမှာလည်းပဲသင်္ကန်းတစုံကိုကပ်၍ပြောပါဦးကပ်၍အားရပါရလူတန်းဒီကုသိုလ်ပွဲကြီးမပြုဘူးလားအနုမောဒနာတရားတွေမနာကြဘူးလားအနုမောဒနာတရားတွေအားရပါရနာကြကုသိုလ်တွေအားပါတရားပြုပြီးတော့ရည်စက်ချအမြဝေးတဲ့ကုသိုလ်ကိစ္စမပြုသေးခင်မှာသူမနာမင်းသားဆုတောင်းပြီသူမနာမင်းသားဘာလို့ဒီလဲဘုံတော်ကြီးတော်မူသောမြတ်စွာဘုရားဘုံတော်ကြီးတော်မူသောမြတ်စွာဘုရားဆုတောင်းဘုံလေးသေသေးချာချာနားထောင်ကြည့်ဘုံတော်ကြီးတော်မူသောမြတ်စွာဘုရားဘုရားသခင်တော်သူမနာသည်ယနေ့ယခုအာပတယသုံးလတန်တန်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွာတန်ဃာတော်တသိန်းတို့ကို
ပစ္စည်းလေးပါတော့ပြင်ဆက်ကလူရန်ခဲ့ပါတယ်ဘုရားယရနာ၃ပါးရဲ့ဝေယဝဆာတို့ကိုလည်းဖခင်ကပြီတော့ဆောင်ရွက်ခဲ့ပါတယ်ဘုရားဒီနေရာမှာတို့နမူနာယူရမလေးနားထောင်လိုက်ယနေ့တွေ့ရတော့ဤကုသိုလ်အပေါင်းတို့နေရှေးတုံးကနန်းတော်မှာတုံးကခொနရဲ့လူခဲ့ဘူးတော့အဲ့ဒီကုသိုလ်တွေအကုန်ပေါင်းကားဟေးဒါလေးတို့ရနမူနာယူဖို့မကောင်းဘူးလား ကုသိုလ်အတိတ်ကိုပဲတိုင်တယ်ရာလာအဟောင်းရောပါမလားဟုတ်လားယနေ့ပြည့်ရတဲ့ကုသိုလ်အလုံးစုံနဲ့တကွာလွန်ခဲ့သောကာလတုန်းကနန်းတော်မှာပြုခဲ့တဲ့ခொနရဲ့အလူကြီးပေးခဲ့တဲ့အဲ့ဒီကုသိုလ်တွေအကုန်ပေါင်း၍နမူနာယူဖို့မကောင်းဘူးလားမကောင်းပါဘူးနမူနာယူဖို့မကောင်းဘူးလားမကောင်းပါဘူးယနေ့ပြည့်ရသောကုသိုလ်ကြောင့်ဆိုပြီးတော့အတိတ်ပဲအာရုံပြုရမှာလားအဟောင်းကိုမေ့ရမှာလားမေ့ရဘူးလားမေ့ရ
နေ့ဝါဇောတန်ခမ်းနေ့လူပါရဲဘုရားစွားနေလက်လူပါရဲဘုရားဒီကုသိုလ်တော့နဲ့တော့ရှေးတော့ကဘုရားတမီးတော့ဆေးရုံနေလက်လူခဲ့ပါတယ်ဘုရားကျောင်းဆောင်နေလက်လူခဲ့ပါတယ်ဘုရားဖရားနေလက်လူခဲ့ပါတယ်ဘုရားစိတ်မိုးနေလက်လူခဲ့ပါတယ်ဘုရားတန်ခမ်းနေစွားနေလက်လူခဲ့ပါတယ်ဘုရားရှေးကုသိုလ်တွေအကုန်လုံးပြန်ပြီးဘာလုပ်ရမလဲအာယုံပြုရမယ်အမှရရမယ်အဲ့ဒီကုသိုလ်တွေပြန်ညှို့ပြီးတော့ကုသိုလ်တွေအားလုံးပေါင်းရမယ်ဘုရားဘဂဝါကြီးတော်ကြီးမြတ်စိတ်ထဲရှင်းကုသိုလ်တို့ဒီမေ့ပြလိုက်ရမှာလားပြန်မှတ်ရနေရမှာလားပြန်မှတ်ရပါဘူးပြီးတော့မှအဲ့ဒီကုသိုလ်တွေအကုန်ပေါင်းပြီးတော့အဲ့ဒီကုသိုလ်တွေအလုံးပေါင်းလိုက်တဲ့စွမ်းအားကြောင့်ဘုရားတဲ့ဆိုတော့ရှင်းကပြုခဲ့တဲ့ကုသိုလ်တွေကိုလည်းအမှတ်ရယခုပြုတဲ့ကုသိုလ်ကိုလည်းဝမ်းပျောက်ဝမ်းသာဖြစ်တော့ကုသိုလ်တွေရဲ့စွမ်းအားကပုံပြီးတော့မလိုပါဘူးလားမလိုပါဘူးဗျာအေးသူမနာမင်းသားရဲ့အဲ့ဒီစုတောင်းတဲ့နှလုံးသားလေးဒီတို့အတွက်မှတ်သားဖို့မကောင်းဘူးလားမကောင်းပါဘူးဘုံတော်ကြည်တော်မူသောမြတ်စွာဘုရားဝါရွင်းသုံးနာပတ်လုံးဘုရားတိတော်ပြုကြရတဲ့ကောင်းမှုကုသိုလ်ရှင်းလုံးက9ရက်တိုင်တိုင်းနန်းတော်မှာတော့မှာအရှင်ဘုရားနဲ့တန်ခါတော်တွေကိုလှူဒန်းနေရတဲ့ကောင်းမှုကုသိုလ်တွေအားလုံးပေါင်းပြီးတော့အဲ့ဒီကုသိုလ်တွေရဲ့အစွမ်းအားကြောင့်အဲ့ဒီကုသိုလ်တွေကိုပြုစဉ်ကာလတော့မှာလေဘုရားတိတော်ဒီတရားစည်းစိမ်ကိုလည်းမမျောမှန်၊နတ်စည်းစိမ်ကိုလည်းမမျောမှန်မန္တစည်းစိမ်ကိုလည်းမမျောမှန်၊မြမစည်းစိမ်ကိုလည်းမမျောမှန်။မင်းမြောက်တန်းစားယရဏမင်းဘဝစัจ Java မင်းဘဝစသည်အပြင်လောကီယရဏဘယ်နေရာကိုမှမတောင်းတခဲ့ပါဘုရား။လူတိုင်းလူတိုင်းမှာဘုရားတပည့်တော်သည်သူမနာယဟန်သာသနာတော်မှာအလွန်အကျွမ်းဝင်တယ်။ဘုရားရှင်ကိုရောမြတ်ကြီးကိုစိတ်တိုင်းကြအလိုကြဖူးမြော်ဝင်ရတဲ့သုမနာယဟန်ရဲ့ဘဝကိုသာကြည်ညိုအားကြမျောမှန်းလို့ဖရာတိတော်လူတန်းခဲ့ပါလေဖရာဤကဲ့သို့လူတန်းရတဲ့အဲ့ဒီအစွမ်းဤကဲ့သို့မျောမှန်းတောင်းတာပြီးတော့လူတန်းခဲ့ရတဲ့အဲ့ဒီစွမ်းအားတို့ကြောင့်ဖရာတိတော်သည်သုမနာအဲ့ဒီယဟန်တို့ပဲတဆူဆူသောဖရာရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မှာသာသနာတော်နဲ့အလုံးအကျွမ်းဝင်ရတဲ့ဥပတ္ထကယဟန်ကောင်းယဟန်မြတ်သာသနာတော်နဲ့အလုံးကျွမ်းဝင်တဲ့ယဟန်တော်ဖြစ်ရပါလို့ဤဖရာလိုကောင်းစွာမတွေ့ဆုတောင်းခဲ့ပါပြီတတိဆုတောင်းတဲ့နေရာမှာတို့အတွက်နှမျိုးရပါလိမ့်မယ်ပထမတစ်မျိုးကဘာတွေကိုပြန်ပြီးတော့တန်တာလဲကုသိုလ်အဟောင်းတွေကိုပြန်တန်းတာတယ်။ဘာတွေကိုပြန်ပြီးတော့တန်းတာလဲ။ကုသိုလ်အဟောင်းတွေကိုပြန်တန်းတာ။ဟောဒုတိယတစ်မျိုးဆွတ်တောင်းသွားတယ်။အဲ့ဒီကုသိုလ်တွေပြုနေတော့မှာဗျာတဲ့။တပည့်တော်ဟာလူနဲ့မြမစည်းစိမ်တွေဘာမှမတောင်းတာဘူးတဲ့။သုမနာယဟန်ရဲ့ဘဝကိုပဲအာယုံပြုပြီးလှူခဲ့တာဆိုတဲ့သူစိတ်ညှို့ခဲ့တာလေးကိုထဲမပြောဘူးလား။အေးတို့ဆုတောင်းတဲ့အခါမှာရောအဲ့လိုပြောစရာစိတ်ညွတ်ထားတဲ့အရာရှိဖို့မလိုဘူးလားတပည့်တော်ရှင်းလုံးကဆေးရုံနေလဲလူခဲ့ပါတယ်ဖေဟာဘာတွေလူခဲ့လဲဆေးရုံနေလူတယ်ဖေဟာကျောင်းနေလူတယ်ဖေဟာသင်္ကန်းနေလူတယ်ဖေဟာစွမ်းနေလူတယ်ဖေဟာလူတာတွေအများကြီးပဲအဲ့ဓာတွေအကုန်လုံးလူခဲ့တော့ကလည်းဖေဟာနိဗ္ဗာန်ချမ်းသာကိုပဲမျှော်မှန်းခဲ့တာပါခုလည်းပဲနိဗ္ဗာန်ချမ်းသာကိုပဲမျှော်မှန်းပါတယ်လို့စိတ်ညွတ်ထားတဲ့အရာကိုပေါ်ပြလို့ရတဲ့အရာစိတ်ညွတ်စရာရှိဖို့မလိုဘူးလားမှန်ပါဗျာစိတ်ညွတ်စရာရှိဖို့မလိုဘူးလားမှန်ပါဗျာလိုတယ်အ
ဲ့ဒါကိုတို့เจ้าတကာเจ้าမာရီယဟန်တကာယဟန်မာရီအားလုံးသောတို့သူတော်ကောင်းတွေရဲ့နှလုံးသားမှာဒီသူတော်ကောင်းနှလုံးသားလေးမြင်ဖို့မလိုဘူးလားမှန်ပါဗျာဆူတောင်းပဲလောက်တာမှာဘာဆူတောင်းရမှာမသိဘူးသူကဲရာရပြီးသွားပြီဘာတွေသူကဲရာမှာလည်းမသိဘူးဘာမှလည်းအာယုံပြုတ်ခဲ့ဘူးနိဗ္ဗာန်ဆိုလို့သာနိဗ္ဗာန်ရဲ့ဘာမှမသိဘူးဆိုတာမျိုးစီဖြစ်တဲ့နာလားမဖြစ်တဲ့ဘူးလားဖြစ်တယ်ပါဗျာဖြစ်တယ်ဟုတ်ကိုယ်တော်ပြုတ်တိုင်းပြုတ်တိုင်းမှာလိုချင်တဲ့ချမ်းသာတခုကိုအာယုံပြုထားလို့မလိုဘူးလားမှန်ပါဗျာလိုတယ်ဓမ္မကြီးတို့ဆွေးဦးတို့ရှင်းတော့တဲကုံဆေယုံကြီးလူခဲ့ပြီးသွားပြီဓမ္မကြီးတို့ရေးမြတ်တို့ရှင်းတော့တန်တော်ဆေယုံကြီးဓမ္မကြီးတို့လူရန်ခဲ့ကြပြီဇေဒီပတို့ဘုရားကြောင်းကနေအများကြီးလူရန်ခဲ့ကြပြီနောက်လည်းလူဟုံးမှာလူတိုင်းလူတိုင်းမလိုရမလဲအာယုံပြုရမယ်လူတိုင်းလူတိုင်းမလိုရမလဲအေးမိမချမ်းသာကိုအာယုံပြုထားကုသိုလ်တစ်ခုပြီးသွားတိုင်းပြီးသွားတိုင်းမှာအဟောင်းအဟောင်းသောကုသိုလ်တွေကိုပြန်တန်းတာအတိတ်အတိတ်သောကုသိုလ်တွေနဲ့ပေါင်းအာယုံပြုထားတဲ့အဲ့ဒီအရာကိုနှုတ်ကနေပြီးတော့ပေါ်ပြလို့အာရပါရဆုတောင်းပြသွားတဲ့သုမနာယဟန်ရဲ့သုမနာမင်းသားရဲ့ဘဝဟာတို့အတွက်အတူယူစရာတွေအများကြီးရောက်သွားဦးလားရပါပါတယ်ခင်ဗျာဘုံတော်ကြည်တော်မူသောမြတ်စွာဘုရားဘုံတော်ကြည်တော်မူသောမြတ်စွာဘုရားဖရာရပြီတော်သူမနာခွန်ရက်တိုင်တိုင်လဲရှိတော်မှာဆွမ်းလူခဲ့ဘူးပါလေဖရာရခုတခါလဲလဲဝါတွင်ကာလပတ်လုံးဖရာတပြီတော်သည်ဆေပါသောသီလတို့ကိုစောင့်ကြည့်၍ယရနာသုံးပါးရဲ့ဝေယဝေသကိုဆောင်ရွက်သတ္တေနံကြောင့်စေပစ္စည်းလေးပါးတို့ကိုအပါဒရာလူရန်ခဲ့ပါလေဖရာဤသို့ပေါင်းစုများမြတ်တဲ့ကောင်းမှုတွေရဲ့အစွမ်းအားကြောင့်ဖရာတပြီတော်လူတိုင်းလူတိုင်းမှာအာယုံပြုခဲ့တဲ့သာသနာတော်နဲ့အလွန်အကျွမ်းဝင်တဲ့ဥပဋ္ဌကအဲ့ဒီသုမနာယဟန်ကိုကြည်ညိုအားကြတဲ့ဖရာတပည့်တော်ရဲ့နှလုံးသားဖရာတပည့်တော်အာယုံပြုလူတန်းခဲ့သလိုပဲတဆူဆူသောဖရာရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မှာသာသနာတော်နဲ့အလွန်ကျွမ်းဝင်တဲ့ဖရာရှင်ကိုယ်တော်မြတ်ကြီးရဲ့အလုအကျွေးယဟန်ကောင်းယဟန်မြတ်ဘဝကိုရရပါလို့ဤဖရာတို့ကောင်းစွာမသွေสุตองเกบาเวตติอานตาเกดิเกติปฐมบိုင်းมาอานันดาอလောင်းเลยาเตอရှင်อานันดาอလောင်းเลยาตุมนะเมธาเยบวะอะตั่วสุตองวาเดดีเนียนี้มาเวตะคันเยပြီးတော့ဒီကနေ့ปฐมบိုင်းนิคมชุจาซุนาว4ยามาဆက်လက်ပြီးတော့ရှင်အာနန္ဒပထေပြတိရဲ့ဘဝနှင့်ဓမ္မအကြောင်းတွေကိုဆက်လက်၍ပူဇော်ပါမယ်ဒီကနေ့ပထမပိုင်းမှာအာပါဒယနှလုံးသားမှာဆုတောင်းပြီးတော့ပထမပိုင်းလေးဒီကုန်းဆုကြရအောင်လိုက်ဆိုလိုက်ကြအရှင်မြတ်ဖရာဒီတော်များသည်ရှင်ရှင်ကာလကလည်းဆွမ်းအလုပန်းအလုရေကြမ်းအလုชีวิตดานะอลุสกุฑานะอลุสกุฑานะอลุเตยาอลุเตยาอลุยาสวปองสุยาสวปองสุกองมุโรโกยุเวดูบาบีพะยาเยเมยยะคุกุโดเตยาโรโกเลยุทัตมันวิจูซาปิบาดีพะยายาสวปองสุဤကောင်းမှုတို့ကြောင့်ဤတော်တို့သည်ပွင့်တော်မူလက်တန်းသောဘုရားရှင်ကိုယ်တော်မြတ်ကြီးကိုထိုးထွေးဝင့်ရ၍ယေဘုရားဟောကြားတရားတော်များကိုနာကြားဝင့်ရ၍ထိုခဏ၌ပင်လည်းတစ္ဆာတရားတို့ကိုကောင်းစွာသိမြင်၍ရည်ကြံသောဘဝကောင်းစွာရရပါလို့ဤအရှင်ဖရာသာဓုသာဓုသာဓုရှင်ပြည်သာဆက်ကနပါနေကြရောရှင်ပြည်ပြန်ဆက်နေပြီဓမ္မပုဇာအတူတော်ဝင်များဆက်ဆက်နေတဲ့ရှင်ရယနေ့ညဒီလိုအာယုဒနာဆင်းရဲတော်အလိုဓမ္မကစားအထူးတရားပွင့်၌အရှင်အာနန္ဒမထေရ၏ဘဝနှင့်ဓမ္မတရားတော်အပိုင်းတရားဟောကြားခြင်းတော်မူခဲ့သည်ကြီးသလိုရှင်ဒီလိုအရှင်ဒိဋ္ဌသာရဆရာတော်ရှင်မြတ်ထံသို့တရားတော်ကိုပူဇော်သည့်နေ့ဖြင့်ပြည့်စုံကြသောဓမ္မကစားအထူးတော်များအားကပိယကာယနာမှဆင်းပြည့်စုံဆက်သွယ်ပြီးတော်မူပါခြင်း
ကျေးဇူးတော်ရှင်ဆရာတော်ရှင်ပြည့်ဤကပ္ပရတ္တဖြစ်ဥပ္ပစ္စည်းမှာဆောင်ပြပြောရင်းမိစားစွာတန်ကြားပါရရှင်ဓမ္မဥစ္စာတော်ငယ်များဆက်ကပ်ရန်ရဲ့အစီအစဉ်ရပထမဆုံးမတည်လူရှင်များဖြစ်ကြပါသောတိတိကုတော်ရှိသူရှင်ဦးရာစုစေဆင်းချွေးရနာဆိုင်မိသားစုမှာမတည်ဓမ္မဥစ္စာတော်ငယ်ချက်စင်စီအားဆက်ကပ်ပြောင်းပြောင်းဖြစ်ကြပါရရှင်ကြပါစေတည်း
ယူရာမူကြပါတော့လားသာဓုသာဓုသာဓုတရားရှိခင်အလုံးတော်သူတော်ရှင်တို့ယနေ့မှစဣရဂုသံလပမာဆံမြပါရာရှိကြပါစေတရားအမြဲတမ်းကြွရတော်မူကြပါယင်